ဤဆွေများအားလုံးပဲမင်္ဂလာပါရှင်။အခုဆက်လက်တင်ဆက်ပေးမယ့်ဇလံလေးရတော့စာရေးသူကိုဖြိုးတိုက်လက်ရေးသားထားတဲ့အောက်လံဘရင်စံတင်နဲ့ရန်ညှိုးချေပွဲဆိုတဲ့ဇလံလေးပဲဖြစ်ပါတယ်။စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်။ဤဆွေများခံစားနာဆင်ပေးကြပါဦးရှင်။မိုးရသည်ကုန်ဆုံးလို့ဆောင်းဥပေါင်းရသည်ရောက်ပြီဆိုရင်ဆရာဆက်ဟာအဋိဌံခရီးထွက်ရပြီပါရမီစခန်း6လံနေကြတဲ့သူတော်များပို့တော့အဋိဌံခရီးဆိုတာမဖြစ်မနေထွက်ရတဲ့ခရီးတစ်ခုပဲနယ်လှည့်အဋိဌံခရီးတွေပို့ဆောင်းရသည်ကခရီးထွက်ဖို့အတွက်အသင့်တော်ဆုံးရသည်ဥထုပဲမိုးရသည်မှာစခန်းတစ်ခုခုဒိဋ္ဌံဝင်ဖြစ်ရင်အကောင်းဆုံးပဲသို့မဟုတ်မိုးရသည်မှာတွားရလာရခက်ခဲပြီးအစင်မပြေဖြစ်တတ်တယ်။နွေရသည်ကြပြန်တော့လဲနောက်ပိုင်းခင်မှာတက်တော်တွေပြုံးတိလာတဲ့တွယ်တောတောင်စခန်းမှာတောက်ရည်သုံးရည်ကုန်ခန်းလာပြီးနေရည်ထိုင်ရည်စားရည်တောက်ရည်ကအစဆဆရရခက်ခဲတွေကြုံတွေ့ရလိမ့်ရှိတယ်။မိုးအကုံဆောင်းအကူနှစ်ဒေါ်လာမှစပြီးနောက်တနေ့မိုးမကြခင်ချိန်ထိဒိဋ္ဌံခီးတဲ့များတွယ်သွားရလာရဆဆရရအစင်ပြေပြီးမိမိရှိမှန်းရာပန်းတိုင်ကိုအလွယ်တကူစူးစမ်းအားထုတ်လို့ရနိုင်သောအချိန်ခါတွေပဲအခုနှစ်မှာဆရာဆက်ပကိုးရမတော်ဘကူဒိဋ္ဌံခရီးထွက်ဖို့အယုံကြတတ်ကြပြီးစိတ်အားထက်သန်နေတယ်ဒါနဲ့ပဲပကိုးရမတော်ဘသူအဆက်သွက်ချာကြည့်တော့ဒိဋ္ဌံစခန်းတစ်ခုမှာမိမိနဲ့ခင်မင်းရင်းနှီးရတဲ့တရားဓမ္မတွေဆွေးနွေးဖို့ဆွေးနွေးဖက်မိတ်ဆွေအကိုကြီးကောင်းတရားမိတယ်အကိုကြီးကောင်းကိုလှမ်းပြီးကုညီတောင်းတော့အကိုကြီးကောင်းကလည်းဆရာဆက်ရဲ့ဒိဋ္ဌံဝင်ဖို့အတွက်ဆိုရင်ကြိုက်တဲ့အချိန်လာစမ်းမှနေရေးထိုင်ရေးစားရေးတောက်ရေးအတွက်ဘာမှမပူနဲ့ကျုပ်အားလုံးတောင်းဝင်ရှူတယ်ဆရာလောက်သာကြိုက်တဲ့လောက်စူးစမ်းအားထုတ်ပါရမီရှင်သူတော်ကောင်းမှန်ရင်ကျုပ်ကကြည်ညိုလေးစားပြီးသားပါကျုပ်လည်းပါရမီဖြည့်စီရရောက်တာပေါ့လာခဲ့ဆရာဆက်ဆိုရင်အချိန်မရွေးလာခဲ့ပါအာရပါရဖိတ်ခေါ်ကန်လှမ်းနေ။ဒါနဲ့ပဲဆရာဆက်ဒိဋ္ဌံခရီးမှာလိုအပ်တဲ့ပပပပတဲယူလို့ရနိုင်တဲ့ဝိစာနိုင်ရှိတက်မီခီးဆောင်အိမ်မှာထည့်ပြီးဆရာကောင်းရှိတဲ့ပကိုးရုံမအနီတော့ရပကိုးခရီးထွက်ခဲ့တယ်။တကယ်တော့ပါရမီစခန်းတက်လှမ်းနေရတဲ့သူတော်များဖို့ဒိဋ္ဌံခရီးဆိုတာပြောလို့သာလွယ်ကူတယ်လို့ဖြည့်ရကျင့်ရတကယ်တမ်းကျင့်ကြံရသည်မှာလွယ်ကူသောလုံမဟုတ်ဘူးမိဘတန်ရောစဉ်တဝန်တစ်ခါတွက်လုပ်ငန်းပါဝင်တန်ရောစဉ်အလုံးကိုအပြက်ပြက်ဖြတ်တောက်နိုင်မှာပြုလုပ်နိုင်သောအလုပ်ပဲတမန်လူများဖို့ဒိဋ္ဌံခရီးမှာရက်ချေလာချေနေနိုင်ဖို့ဝေးစွာတရက်တစ်ပတ်လောက်နေနိုင်ရင်တောင်ချီကျူးစရာပဲအထူးသဖြင့်လူသူကင်းဝေးလာတဲ့တောတောင်ခရီးမှာ၅ပါ၆ပါ၉ပါ၁၀ပါတီလာတွေကိုလုံကြုံအောင်စောက်တည်၍မိမိလေးလာအားထုတ်ရသောတမာတိစကံပညာစကံကိုပျော်ပိုင်အောင်ပေါင်းမြောင်းအောင်မြင်အောင်ကျင့်ကြံဖို့အတွက်ဆိုတာတတော်မလွယ်ကူသောအလုပ်ပဲဆရာဆက်တိထန့်ခရီးထွက်ခါစားခြင်းကိုတတိယမိတယ်လူသူကင်းဝေးသောတောင်ပေါ်စကံမှာအဆိုပါတန်ရောစစ်အနှောင်ဖွဲ့တွေကြောင့်တတိယစိတ်ကိုထိမရပဲစီရီအိုလေးကိုရမှာအပါတရားငိုကြွေးခဲ့တာဘလို့မမေ့မရဘူးဒါပေမဲ့ခြေသူတော်ကောင်းများဒီလိုပါရမီကိုဖြည့်ကျင့်ရင်ပါရမီစခန်းကြွမြန်ဖြည့်ကျင့်ခဲ့ကြတယ်လို့မိမိကိုယ်ကိုအားပေးပြီးဒိဋ္ဌံခရီးစူးစမ်းပြီးတော့တက်လှမ်းခဲ့ရတယ်အခုတော့နေသားကျသွားပြီတကယ်တော့လူပွားချင်းတူလေးတွေမှာအချင်းချင်းပေါ်ချစ်ခင်တွေ့တာမှုတန်ရောစင်ဟာတန်တရာခရီးနဲ့ချင်းကြီးပါကဘာမှမဟုတ်တဲ့အရာပဲမသိခင်ရတာချစ်တာပျော်ရွှင်ကြတာအချိန်တွေကုန်ဆုံးကြပြီမဲ့သိဆုံးသွားတဲ့ခါမှာအလုံးကိုထားခဲ့ရမယ့်အရာတွေဒါကြောင့်မိုးဆရာဆက်မှာထိုအရွယ်တာအနှောင်ဖွဲတန်ရောစင်အလုံးကိုဖြတ်တောက်နိုင်သလောက်ဖြတ်တောက်ပြီးမိမိရဲ့ရှင်မှန်ချက်ပါရမီစကံဒိဋ္ဌံလံကိုလွတ်လွတ်ကျွတ်ကျွတ်သွားလာနိုင်ခဲ့ရတယ်အားလုံးပြင်ဆင်မှကြပြီးတော့ဆရာဆက်မှာခရီးဆောင်အိတ်ကိုယူပြီးဆရာကောင်းရှိတဲ့ပ
ဘခိုးယုံမတော်စီကိုဥတည်ပြီးတော့ခရီးထွက်ခဲ့ရတယ်။အကိုကြီးကောင်းရဲ့200တောစခန်းမှာယုံမအတွင်မှာတရှိနေတဲ့အတွက်တရက်ထဲနဲ့ခရီးဆက်မရပဲယုံမတော်ဆက်အနီးရရွာတရွာရဲ့ဘုန်းကြီးချောင်းဝင်းမှာတညတက်ခုအိပ်ရတယ်။ဆရာဆက်လည်းညအိမ်ညနေတက်ခုရန်အတွက်ဘုန်းကြီးချောင်းကိုသွားရောက်ပြီးကျောင်းတန်းဆရာတော်ကြီးအားလျှောက်ထားတော့ဆရာတော်ကြီးကလိုလိုလလားခွင့်ပြုတယ်ဆရာတော်ကြီးကအနေအေးပြီးစကားနဲ့တယ်ဆရာဆုပ်တွေ့တော့ဝန်သားအာရပြုံးရွှင်ပြသည်ကိုတွေ့ရတယ်ပျောကဆရာတွေကဘဲသွသွားဘဲလလားဘာဆဆဆက်ဖြတ်ရတယ်ဒီလိုဆက်ဖြတ်ရခြင်းမှာသုံးကုတ်ဝေစားတဲ့ပညာတွေတွေမိစ္ဆာတွေရဲ့အနောက်ချက်ကင်းဝေးစေဖို့အတွက်ပဲပါရမီစခန်းတက်လှမ်းကြတဲ့သူတော်များဖို့ဒီလိုမဟုတ်ဘူးပေတတော်ပဲလလားပါဆဆပါလို့လို့မြတ်တအရင်ပုမြတ်တတရားကိုလက်နဲ့သက်ဖွဲ့အမြဲဆောင်ထားရတယ်ဥပမာအိမ်ချံကျောင်းဝင်းစားတဲ့ညဒေသတွင်ဝင်ရောက်တော့မယ်ဆိုရင်မဝင်ခင်အပြင်ဘက်မှာထိုအိမ်ချံကျောင်းဝင်းနန္ဒမိတ်တွေကိုတင်ကြုံ၍ရှိရှိသမျှမြင်အပ်မမြင်အပ်ပုဂ္ဂိုလ်တရားဝတွေကိုလွှမ်းခြုံအာရုံပြုပြီးကြီးစုမြတ်တာပို့သရတယ်ကျင့်ခါစားမှာခဏခဏမင်းလေးရှိတော့လဲနောက်ပိုင်းကျင့်ပါများတော့ကျင့်ဝတ်တစ်ခုဖြစ်သွားတယ်။ကျင့်ဝတ်ပြတ်သွားရင်တော့တစ်ခုခုလို့နေတယ်လို့ဖြစ်ပြီးနေမထိထိုင်မသာဖြစ်သွားတယ်။မြတ်တာပို့တာပြီးတွားရောက်ပါလျင်မိမိကိုမြင်သမျှပုဂ္ဂိုလ်တရဝအားလုံးတို့ကြာမြင့်စွာဝေးကွာသောဖခင်ကြီးတယောက်ကဲ့သို့၎င်းဆွေမျိုးရင်းချတူဦးကဲ့သို့၎င်းပြန်လည်ဆုံတွေ့ရသလိုဝန်တအာရခရီးဦးကျဆိုကြတယ်။လူချင်းနှစ်ချင်း၍လူသမ ्या ပြုလုံးဆောင်ရွက်သမ ्या ကိစ္စဝဝကိုလွယ်လင်းတော့ကိုအောင်မြင်တယ်။အထက်လန်ဆရာတွေပြရစေဆောင်စရာမလိုတာဒီမြတ်တဆေးဆောင်နေတော့ကြောက်ပဲ။ဆရာဆက်ကျောင်းတိုင်းဆရာတော်ကြီးကိုချစ်ကိုပြီးအလားပါတလားပါအနေငယ်ပြောဆိုဖြစ်တယ်။ဒီလိုပြောရင်ဆရာတော်ကဆရာဆက်ကိုကြည့်ပြီးတခါကြီးကိုကြည့်ရတာဖုန်ကြီးစိတ်တယ်တခုခုတော့တခုခုပဲလို့တွေးမိတာပဲ။ဘာများလဲဆရာတော်ဖေ။တခါကြီးကတရားဓမ္မလိုက်စားလား။မှန်ပါဖေ။ခြေတာတွေတော့ခဏခဏသွားဖြစ်တယ်ဖေ။သို့တော့လည်းတပည့်တော်ဟာလောကီလိုင်းပဲစိတ်အားပိုထပ်ပြီးလောကုတ္တရာဘက်လည်းလက်မလွတ်ပါဘူးဖေ။အော်လောကီလောကုတ္တရာလိုင်းနှစ်လိုင်းလုံးစုံလိုက်ထားတယ်ပေါ့ဟလား။တမဖေ။ကောင်းပါတယ်တခါကြီးအသက်တူတောင်းလာတဲ့ဆုတ်ခစ်ကာလမှာအခုလိုလောကီလောကုတ္တရာလက်နက်လန်ကိုစုံလိုက်ဖို့ကမလွယ်ဘူးလုံနိုင်တဲ့လူတွေကိုဖုန်ကြီးအားပေးပါတယ်မှန်တာပြောရရင်ဖုန်ကြီးကလိုင်းတလန်းကိုတောင်သေချာမလုံနိုင်ဘူးဖုန်ကြီးတို့ကပါရမီနဲတဲ့ထဲပါပါတယ်လေအဲ့ဒီလိုမဟုတ်ပါဘူးဆရာတော်ဖေဆရာတော်စူးစမ်းရင်ဖြစ်မှာပါတပည့်တော်ကဒီလိုင်းတွေကိုသာလိုက်စားနေတာဆရာတော်တို့လိုသင်္ကန်းဝင်တဲ့နေနိုင်ဖို့ပါရမီမရှိပါဘူးဖေ။အခုမှဖြည့်ကျင့်နေဆဲပါ။သူတော်ကောင်းပိသားပါပေတယ်။သူတော်ကောင်းတွေဆိုတာကိုဘလောက်သိလဲဘလောက်တက်လဲဆိုပြီးမလိုအပ်ပဲထုတ်ဖို့ပြောလို့မရှိဘူး။ကိုကိုကိုအမြဲတမ်းနှိတ်ချလေးရှိတယ်။မလွယ်ပါဘူးဒီအလောက်ပါရမီရှင်တွေဆိုတာအဲ့ဒီလိုပုံကိုမျိုးပြောတာနေမယ်။မှန်ပါဖေ။ဆရာတော်ပြောသလိုပုံကိုမျိုးဖြစ်အောင်တပည့်တော်စူးစမ်းနေထိုင်ပါမယ်။ဒါနဲ့တခါကြီးကလောကီဘက်ကိုလိုက်စားသူဆိုတော့လောကီနဲ့ပတ်သက်ပြီးဖုန်ကြီးတစ်ခုလောက်အကူအညီတောင်းပြစီရမလား။မှန်ပါ။တပည့်တော်တတ်ထားတဲ့ပညာနဲ့ကူညီလို့ရတဲ့နေရာဆိုရင်ကူညီပေးပါမယ်ဖေ။ဆရာတော်ရဲ့ခက်ခဲကိုသိပြစီ။ဒီလိုပါတကား။ဟိုးတမယုံကြောင်နောက်ဘက်မှာကြောင်ဟောင်းတလုံးရှိတယ်။အဲ့ဒီကျောင်းတိုက်ကိုဘုန်းကြီးကျောင်းမထိုင်ခင်ကအရင်ဆရာတော်ကြီးလက်ထက်မှာကျောင်းတိုက်ဆရာတော်ကြီးရဲ့ခမဲတော်တူကကပ္ပယကြီးဖြစ်နေထိုင်ခဲ့ပါတယ်။ကပ္ပယကြီးကအဲ့ဒီကျောင်းဟောင်းမှာနေတယ်။ကပ္ပယကြီးကဖို့ထိုးအင်းဆွဲတာတတော်လေးဝါသနာကြီးပါတယ်။သူထိုးခဲ့တဲ့ဖို့သူရေးခဲ့တဲ့အင်းကအခုထိရှိနေသေးတယ်။နောက်သူသေးတော့မကျွတ်မလွတ်ဖြစ်ပြီးအဲ့ဒီကျောင်းဟောင်းမှာပြန်ဆောင်နေပါတယ်။အများပြောကြတာကပ္ပယကြီးကဘလူးကြီးဖြစ်နေတဲ့တဲ့ရွာလူတွေတော်တော်များများလဲဒီကြောင့်သိပါတယ်ခတ်တာ
ကပိယကြီးတည်သွားပြီးတဲ့နောက်ပိုင်းအဲ့ဒီကြောင့်ပေါ်ဘသူမှနေလို့မရကြဘူးအချောက်အလန့်အရန်ကြမ်းနေသွားနေတဲ့ဦးစင်းကြီးနှစ်ပါးလည်းမကြခင်မှာပြန်လွန်တော်မူကုန်ကြတယ်ဒီကိစ္စဟာဘလူကြီးဘွားရောက်သွားတဲ့ကပိယကြီးရဲ့လက်ချက်ဆိုပြီးနားလဲကြတယ်အဲ့ဒီကြောင့်ကိုဘသူမှမနေချလို့တရတိုင်းပြစ်ထားရတယ်ကြာရင်ကြောင်းဆွဲပြီးပြက်စီသွားမှကိုဖုန်ကြီးဆိုးရင်တယ်အရာတကားကြီးအနေနဲ့ဖြည့်ရှင်းပေးလို့ရမလားဆရာတော်ကြီးကပြောတော့သူစဉ်းစားသွားတယ်အချိန်ကာလမိုးချုပ်ခါစားမောင်ရီဖြိုးပြအချိန်ရောက်ပြီးမိမိရမနှက်ပြက်မနှက်ဆော့ဆော့ချိန်မှာအကိုကြီးကောင်းရှိတဲ့ရိုးမစခန်းဆက်သွားရမယ်ဆရာတော်ကြီးကိုကြည့်ရတာဒီကိစ္စနဲ့ပတ်သက်ပြီးအတော်လေးစိတ်ဓာတ်မအေးဖြစ်နေပုံပဲဆရာတော်ကြီးပြောပုံရဆိုရင်ကပိယကြီးဘဝကနေပြီးဘလူအဖြစ်ရောက်သွားတဲ့ကျောင်းဆောက်ကြီးကမိစ္ဆာအဖြစ်ရောက်နေပြီးလူတက်တဲ့အထိအစွမ်းစားရှိနေပြီဖြစ်လို့အန်ဒီရဲ့မမသေးလှကြောင်ဆရာဆက်သဘောပေါက်မိတယ်ဒီကိစ္စကိုသူ့အနေနဲ့မနှက်ဖြက်မအေးစစ်စစ်စီစဉ်ဆောင်ရွက်ရရင်ပုံမစိတ်ချရမယ်မိစ္ဆာကိုအပီးနှင်ထုတ်ရတဲ့ဆိုတဲ့လောက်ကလည်းအလွယ်တကူလုပ်လို့မရဘူးဒါပေမဲ့မိမိဘက်ကအချိန်မရပြန်ဘူးတခါဆရာတော်ကြီးပြောကြချက်အရဆိုရင်မိစ္ဆာကပိယကြီးဘဝမှာဖို့ထိုးအင်းဆွဲတက်နေသည်လို့ထိုเจ้าမှာအစီရင်တွေထားခဲ့သည်လားစဉ်းစားစရာတွေရှိတယ်။ဘာပဲဖြစ်ဖြစ်ဒီညတော့ရတဲ့ချိန်မှာအပီးဆောင်ရွက်ပေးမယ်လို့ဆုံးဖြတ်လိုက်တယ်။ဒါနဲ့ပဲဆရာတော်ဖရာကြီးကိုဆရာတော်ဖရာအမှန်ဆိုရင်ဒီကိစ္စမနှက်ဖြက်မှာတည်တည်ချာချာဆောင်ရွက်ပေးရရင်အကောင်းဆုံးပါပဲ။ဒါပေမဲ့မနှက်ဖြက်မနှက်ဆော့ဆော့စီစီတပည့်တော်ကခရီးဆက်ရမယ်ဖြစ်နေတယ်ဗျာ။ဒါကြောင့်မို့အခုညပဲတပည့်တော်ဆရာတော်ကိစ္စကိုကုပဲပြီးကုညီဆောင်ရွက်ပေးပါမယ်ဗျာ။ကောင်းပါတဲ့တခါကြီးဖုန်ကြီးတခါကြီးကိုကျေးဇူးအများကြီးတင်ပါတယ်။အဲ့ဒီအတွက်ဖာပစ္စည်းပစ္စည်းတွေမြန်လိုအပ်ပါလဲ။မှန်ပါတပည့်တော်တို့လောကီပညာလိုရပွဲတင်ဖို့အုံသည်ငပြောသည်ဖျောင်းတိုင်းအမွှေးတိုင်းရှိရင်ရှားပါပြီ။တခြားထွေထွေထူးထူးမလို့အပ်ပါဘူးဗျာ။ဒါဆိုရင်ပွဲပြင်ဖို့အတွက်တခါတခါမားတွေကိုအမြန်ဆုံးပြောလိုက်ပါမယ်။တခါကြီးဟာခရီးပန်းလာတော့ညစာမစားရသေးဘူးနဲ့တူတယ်။တပည့်တော်ညစာချောင်းပါတယ်ဗျာ။အဲ့ဒီလိုနေနိုင်တာကိုဖုန်ကြီးချီချူးပါတယ်။ဒါမှထက်လန့်စရာပိတတာပေါ့။အေးစစ်စစ်နားယူပါဖုန်ကြီးလည်းအခုညစီစဉ်ဆောင်ရွက်မဲ့ကိစ္စအတွက်ပြုလုပ်လိုက်အောင်မယ်မှန်ပါဗျဒီလိုပြောပြီးဆရာတော်ကြီးဟာကပ္ပယကြီးတယောက်ကိုအခုညထက်လန့်ဆရာတယောက်ကျောင်းဟောင်းကမိဆနှင်မဲ့ကြောင်းပွဲထိုးဖို့လိုအပ်တဲ့ကြောင်းစသဖြင့်လိုအပ်တဲ့ကိစ္စဝိစားတွေကိုကျောင်းတကတကမှကြီးများစီစဉ်ပေးရန်စိတ်ခိုင်းပြောကြားပြီးတော့ရွာထဲဥစီလွတ်တယ်ကပိယကြီးလည်းဆရာတော်ကြီးစကားကိုမှတ်သားပြီးလိုအပ်တဲ့ကိစ္စများအတွက်စီစဉ်ဖို့ရွာထဲကိုသွားတယ်။ဆရာဆက်လည်းရေမိုးချိုးပြီးအေးအေးသက်သာနားယူတယ်။အမောပြည့်နားယူပြီးတာနဲ့တခုစဉ်းစားမိတယ်။အခုမိစ္ဆာရှိတဲ့ဆိုတဲ့ကြောင်းဟောင်းကိုအရင်ဆုံးလေးလာစုံစမ်းကြည့်ရရင်ကောင်းမယ်။ဒါနဲ့သူကြောင်းဟောင်းရှိရာကျောင်းဝင်းနောက်ဘက်စီကိုထွက်လာတယ်။တွေ့ပါပြီ။ကျောင်းဟာသက်သာကျောင်းဆောင်ကြီးရှင်နဝအောင်တုတ်တာလို့မဲနဲ့နေတယ်လူမနေတာကြာပြီးဖြစ်တဲ့အတွက်တိတ်ဆိတ်ငြိမ်သက်နေတယ်လင်းတို့ချီအနံဖုံဖုံနှံတွေကကြောင်းဝမကလေးကသူ့ကိုကြိုဆိုနေတယ်ကြောင်းချစ်နေကိုကြီးချူးခတ်မှန်ရတာမိစ္ဆာစုများကြီးဆိုးတဲ့အသွင်ပြင်အပြည့်ရှိနေကြောင်းသိမြင်ရတယ်သူကြောင်းဘောက်ကိုမတက်သေးပဲကြောင်းပတ်ဝန်းကျင်ခြေနေကိုဥစွာပထမလှည့်ပတ်ကြီးရှူးလေးလာတယ်ဒီလိုလှဲ့ပဲကြည့်ရှုလေးလာပြီးတော့နောက်ကျောင်းလှည့်ကားဝါမှာရက်ပြီးကျောင်းဘော့ကိုတက်မယ်ပြုတော့ရုတ်တရက်ဆရာဆက်ရက်ခဏကိုတစ်ခုလုံးစက်သိမ့်ဖြင်းဖြင်းထားမိတယ်တကူလုံးအေးစိတ်သလိုဖြစ်လာပြီးလှေကားနေမဲ့ခြေတော့ကိုတစုံတယောက်ကဆွဲထားသလိုပဲထူတော့ထူချနေပြီသူကောင်းကောင်းသဘောပေါက်သွားပြီဒါခဏကိုပေါ်မှာထိုးနှံထားတဲ့ဆေးတွေနိုးထားနေခြင်းပဲမိစ္ဆာတနဲ့ဝိစ္ဆာတသဘောတရားမတူညီသောတနှစ်ခုထိခိုက်မိခြင်းမှထွက်ပေါ်လာတဲ့ထိခိုက်မှုပမာလိုဖြစ်နေတယ်။ဒ
ဒီကြောင်အတက်လှေကမှာကြမ်းတမ်းသောအစီရင်တစ်ခုခုရှိနေကြောင်းရှိမိတယ်။အချိန်ရတဲ့အချိန်မှာသူ့အနေနဲ့တစုံတရာပြုလုပ်ဖို့မသင့်တော်သေးလို့ကျောင်းဘုတ်ကိုမတက်ပဲနဲ့အနားရှုရာဓမ္မယုံကိုပြန်လှည့်ထွက်လာတယ်။ဓမ္မယုံဘုတ်ပြန်ရောက်တော့မြတ်စွာဘုရားရှင်ရဲ့ရုပ်ဝါတော်ရဲ့ရှင်မသွားရောက်ပြီးမိမိကိုယ်ကိုစင်ကြယ်စေဖို့သီလခန့်ယူစောင့်တည်ပြီးမိစ္ဆာတွေကိုနှင်ထုတ်ဖို့လိုအပ်သောအင်းစမတွေကိုရေးဆွဲလိုက်တယ်။တဖြည်းဖြည်းနဲ့မောင်ကြီးပြိုးစားခြင်းကိုရောက်လာပြီးချိုမတော်ဆမာတရှိနေတဲ့တောရွက်လေးဟာအတန်တွေတိတ်ဆိတ်ငြိမ်သက်နေတယ်။တောရိပ်တောင်ရိပ်များကြောင့်အေးအေးတက်တွေကစိတ်တက်လာတယ်။တစ်ချက်တစ်ချက်ကြီးဟောက်တန်တွေကိုကြားရတယ်။ဒီရွက်လေးကချိုမတော်ဆနာဖြစ်လို့နေဝင်မိုးချုံမြန်တယ်။ပတ်ဝန်းကျင်တစ်ခုလုံးမှောင်တစ်ထပ်ပိုပြီးတော့မှောင်လာတယ်။နိုင်ရီကိုကြည့်လိုက်တော့ည9နိုင်ရီထိုးပြီးဆရာစကားဆရာတော်ကြီးရဲ့ခြေနေကိုမေးလျှောက်လိုက်တယ်။အားလုံးပြည့်ပြည့်စုံပြီလားဆရာတော်ဖေ။ပြီးပြီတခါကြီးတခါကြီးကိုတခုပြောရအောင်မယ်။တခါကြီးရဲ့မကောင်းဆိုးဝါးနှင်းထုတ်တာကိုရွာလူတွေကကြည့်ရှင်လို့တဲ့။အဲ့ဒါရလာတခါကြီး။ရပါတယ်ဖေ။မကြောက်တတ်ဘူးဆိုရင်ရပါတယ်။ကြောက်တတ်တဲ့လူဆိုရင်တော့မလားတာအကောင်းဆုံးလို့ထင်ပါတယ်။မကောင်းဆိုးဝါးကိုတော့ကနေတဲ့အခါမမြင်အပ်သောရာကိုတွေ့ရရင်ဒုက္ခရောက်တတ်လို့ပါဖေ။အေးအေးဖုန်ကြီးတို့ကိုအသိပေးပြီးတော့ပြောလိုက်ပါမယ်။ဒီလိုပြောပြီးတော့ဆရာတော်ကြီးလည်းသူ့ရဲ့တပည့်တက္ကသမားတွေကိုမကြောက်တတ်သူတွေလာရောက်ကြည့်ရှုနိုင်ကြောင်းကိုရင်လေးကိုသွားပြောခိုင်းတယ်။မကြခင်မှာဆရာဆက်ဆရာတော်ကြီးခေါ်ထားတဲ့လူငယ်လေး၅၆ယောက်ရဲ့အကူအညီနဲ့လိုအပ်သောပစ္စည်းပစ္စယနဲ့ပွဲစီစဉ်တွေကိုစီစဉ်ပြုလုပ်ဆောင်ရွက်တယ်။အားလုံးပေးတာနဲ့မီရှူမီတုတ်ဖျောင်းတိုင်းပြင်ဆင်ပြီးသားကရော့ပွဲများကိုယူပြီးကျောင်းဝင်းနောက်ဘက်ရှိမိဆာကြီးဆိုးနေတဲ့ကျောင်းဟောင်းစီကိုတွားရောက်လိုက်ကြတယ်။ကျောင်းဟောင်းနဲ့ခက်လန်လန်နေရာကိုရောက်တော့အပြင်ဘက်မှပြင်ဆင်ထားသောနေရာကိုရောက်တာနဲ့ရက်လိုက်တယ်။အားလုံးဆရာတော်ကြီးပါဝင်လူ20ခန့်ရှိမယ်ထင်တယ်။အများအားဖြင့်ကျောင်းတခါကြီးတချို့နဲ့အကောင်မောင်းတန်လူငယ်လူရွယ်တွေပါဝင်ကြတယ်။ကျောင်းဟောင်းချေကိုရောက်တာနဲ့ဆရာဆက်ကျောင်းစီကိုမသွားသေးပဲလူအုပ်များခင်းထားသောနေရာဝဲခဏနားခိုင်းနေ။အစောကြီးထဲကကျောင်းဝင်းကျင်မှာမိထွန်းထားတာဖြစ်လို့ညာဖြစ်ပေမဲ့ကျောင်းဝင်းကြီးကစီမီးရောင်တွေနဲ့ထင်ထင်လင်းနေတယ်။ဆရာဆက်ကျောင်းနားရောက်တာနဲ့အနန္ဒစကြဝဠာတွင်ဖြန့်ကျက်ထားတဲ့မိမိမြတ်တာတက်ကိုဤဖုန်ကြီးကျောင်းဝင်းတစ်ခုလုံးအထူးသဖြင့်ဤကျောင်းဟောင်းကြီးတွင်ရှိမြင်အပ်မမြင်အပ်ပုဂ္ဂိုလ်တရားများအားအယုံဆုဆိုင်၍ရှိစုမြတ်တာပို့သားလိုက်တယ်။ပြီးတော့စိတ်ကြည်လင်လာတာနဲ့အမျှသမထအယုံနဲ့ကျောင်းဟောင်းတစ်ခုလုံးကိုလွှမ်းခြုံအယုံပြုကြည့်တော့ကျောင်းလှေကားပုံကအယုံတွေပေါ်လာတယ်။ဒါလှေကားအောက်မှာတစ်ခုခုရှိနေမှန်းသဘောပေါက်မိတယ်။ပြီးတော့မျက်လုံးဖွင့်ပြီးလူငယ်တယောက်ခေါ်ပြီးတော့ကျောင်းလှေကားနားကိုသွားလိုက်တယ်။ဒီလှေကားအောက်မှာတခုခုရှိနေတယ်။ဘာရှိတာလဲဆရာ။လူကိုဘေးဥပ္ပန္တရဲ့ကြာရောက်လာအောင်ဒုက္ခရောက်စေနိုင်တဲ့အရာဝတ္ထုတခုခုပဲ။ဒါနဲ့စံပါလာတယ်ဟဟလား။ပါတယ်ဆရာယူမလား။အေးလူငယ်လေးလူအုပ်ရှိရသွားပြီးစံပကံသွားယူလာတယ်ဆံရတော့ဆရာစကားဆံကိုဂုံတော်ကိုပါနဲ့မှန်းပြီးလှေကားဝင်းချင်းကိုလိုက်လံကျဲတယ်။ပြီးတော့မျက်လုံးမှိတ်ပြီးစိတ်မနှော်နဲ့ဤလှေကားတွင်လူကိုဥပ္ပန္တရဲ့ပိတ်တက်သောအင်းစမရုတ်ထာနန်ထာတစ်ခုခုရှိပါကတိတထင်ရှားစွာပြသဖို့အမိတ်အနာပြန်လိုက်တယ်။ဆရာပုံမှာဆံလုံးတွေမိထတောက်နေပြီ။လူငယ်လေးရအလန့်တကြားဆိုတော့ဆရာဆက်လဲမျက်လုံးဖွင့်ကြည့်တယ်။လေကားအောက်တက်တက်မှာသူကျဲထားတဲ့ဆမန်းတွေမိထတောက်နေပြီ။ပောက်တူပါတယ်ဟလား။ပါတယ်ဆရာ။ပါရင်ဒီဆံလုံးမိတောက်တော့နေရာမှာတူထုတ်ရမယ်။အဲ့ဒီမှာမကောင်းသောရာဝတ္ထုတစ်ခုခုရှိနေတယ်။ဟုတ်ကဲ့ဆရာ။ဒီလိုပြောပြီးလူငယ်ကပောက်တူသွားယူပြီးဆမန်းမိတောက်ထားတဲ့လေကားအောက်နေရာကိုတူထုတ်တယ်။တရံခန့်နဲ့မှအင်းပြကြီးတွေ့ရတယ်။
အင်းပြားကြီးဆရာလူငယ်လေးရထိုအင်းပြားတွေ့တော့အံ့ဩစွာနဲ့ဆရာဆုတ်သွားပေးတယ်ဆရာဆက်အင်းကိုကြည့်တော့ဘလူးအင်းမန်းတွေ့ရတယ်ဘလူးရုပ်ပုံရဲ့ဝမ်းထဲမှာအင်းပုံတစ်ခုရှိပြီးဘလူးပုံပချက်လဲမှာအင်းတွေဂါရမန်တန်တွေနဲ့စာရင်ထားတယ်ဒါဟာဘလူးအင်းနဲ့တိုက်ဆင်ပြီးလောက်ကျန်ထားခြင်းဖြစ်ကြောင်းနားလည်သွားတယ်ဒါဆိုရင်ဆရာတော်ကြီးပြောတဲ့ဖိုထိုအင်းဆွဲကပ္ပယကြီးသိလို့ကျောင်းဆောက်ဘလူဖြစ်တယ်ဆိုတဲ့ယူဆချက်ကမှန်ကန်ဖို့အားနည်းနေကြောင်းသူတွေးမိတယ်။သူကဘလူအင်းကိုအသာရသိမ်းထားတယ်ပြီးတော့လူအုပ်ရှိရောက်ပြန်လာလိုက်တယ်။သူပြန်ရောက်တော့ဆရာတော်ကြီးကအရှင်နေဘလူရှိလဲတကား။လေကာအောက်မှာဘလူအင်းမြုပ်ပြီးအတိုက်ဆင်လောက်ကျန်ထားပါတယ်ဗျာ။ဒါကြောင့်မို့အသေးပြောက်တွေဖြစ်လာတာပါ။ဒီကြောင်ဟာဒါနဲ့မပြီးသေးဘူးဖေ။ဒီကြောင်ဟောင်းထဲမှာမကောင်းဆိုးဝါးမိစ္ဆာအများပြားရှိနေပါသေးတယ်။တပည့်တော်ကြောင်ပေါ်အထိတက်ပြီးမကောင်းဆိုးဝါးမိစ္ဆာကောင်တွေကိုတကောင်မကြံအောင်နှင်ထုတ်ပါမယ်။အရှင်ဖေရတကားတွေထဲကမကြောက်တဲ့လူငယ်9ယောက်ခန့်တပည့်တော်နောက်ထည့်ပေးလိုက်ပါ။အရှင်ဖေရနဲ့ကျန်တဲ့လူတွေဟို့နားခင်းထားတဲ့ခင်းမှာပဲနေခဲ့ကြပါ။ဟုတ်ပါပြီတကားကြီး။တကကြီးတို့အဲ့ဒီမှာပဲဥစင်းတို့ထိုင်ဆောင်နေမယ်။ကိုလို့ဆရာရှိတော့တာလှုပ်လိုက်ပါ။လူသားရှိရင်လည်းပြောပါ။မှန်ပါဖေ။တခုခုဖြစ်ရင်မကြောက်ပါနဲ့။တပည့်တော်ရှိပါတယ်ဖေ။ဒီလိုပြောပြီးဆရာဆက်လဲတတိကောင်းပြီးအကြောက်လန့်နေပါသူလူငယ်9ယောက်ခေါ်ပြီးကြောင်းဟုံးဘော့ကိုမိတိုင်များကိုစီကိုင်းပြီးတက်သွားတယ်။ကျန်တဲ့လူတွေကဆရာတော်ကြီးနဲ့တူတူထိုနေရာမှာထိုင်ပြီးကြံခဲ့တယ်။လူမနေတာကြာပြီးဖြစ်တဲ့ကျောင်းဘော့ကိုရောက်တော့ဆိုးဝါးတဲ့နှံသက်တွေနှကောင်းနဲ့စုပြုံဝင်ရောက်လာတယ်။ကျောင်းတစ်ကျောင်းလုံးမှောင်မဲပြီးဖုံမှုတ်တွေပင်ကုညင်တွေလင်းတို့ချီတွေနဲ့ချုပ်ပွားနေ။ဖုံကြီးကျောင်းဖြစ်လို့ဟော်ခန့်တွေကကျဲဝင်လာတယ်။ဆရာဆက်ဦးဆောင်သောလူငယ်များဖွဲ့ရဖခင်ကျောင်းဆောင်ချီကိုရောက်တော့တပြက်စီတွေလှည့်ကျင်းပြီးအမှတ်အရင်ရှင်းလင်းတယ်။အဲ့ဒီချိန်မှာလူငယ်တယောက်ထမှာအလန့်တကြားအတန်ထွက်ပြီးမင်းတက်မိတယ်။ထိုလူငယ်တငယ်ချင်းဖြစ်သူကဘာဖြစ်တာလဲကွ။ဟိုကတတချောင်းကြီးသူ့ဘာသာသူရွေ့နေတယ်။လူငယ်လေးကပြောတော့အာလုံးတတချောင်းကြည့်လိုက်တယ်။အများကြီးနေချိန်မှာတလက်မတောင်ရွေ့လျားချင်းမရှိဘူး။တယောက်ကဟုတ်ရဲ့လား။မင်းစိတ်ထစ်နေတာမြန်လား။ငါ့လိမ့်မလား။ငါမျက်စိနဲ့တက်တွေ့ရတာဘသူမှမရှိပဲနဲ့အဲ့ဒါကြီးကသူ့ဘာသာသူရွရွနေတာဆရာဆက်လူမနေတာကြာတော့ဖြစ်တတ်ပါတယ်ဒါနဲ့မင်းတို့မေးရအောင်မဲမင်းတို့ထဲကကြောက်တတ်တဲ့လူပါလားမကြောက်တတ်ပါဘူးဆရာဒါပေမဲ့တံမျိုးကိုတခါမှမကြုံဖူးတော့တွေ့ရတော့ထူးဆန်းဖြစ်နေမိပါတယ်အေးမကြောက်တတ်တာအကောင်းဆုံးပဲကြောက်တတ်ရင်တော့မရဘူးဒါအစပဲရှိသေးတယ်ခဏနေရင်အခုထက်ဆိုတာတွေအများကြီးကြုံရဆုံရလိုက်မယ်ဟုတ်ကဲ့ဆရာသတိတော့ထားဖို့ကွာဒီကျောင်းဟောင်းကြီးကျောင်းကိုမင်းတို့တရလုံးသိနေတာပဲဟဲ့လားဟုတ်ကဲ့ဆရာဆရာဆက်လဲလူငယ်များဒီလိုမင်းမြန်သတိပေးပြောဆိုတယ်ဒီနောက်မှာတော့ဆရာဆက်ဖះရှင်ရဲ့ရုပ်ဝါတော်မှာကညိနေတဲ့ဖုံမှုတ်ကိုပါလာတော့ပဝါတပတ်နဲ့တုတ်ဖက်ရှင်းလင်းတယ်။ပြီးတော့ပွင့်တော်မူပြီးဖြစ်ကြကုန်သောမြတ်စွာဘုရားရှင်ခုနှစ်စုတို့အားရည်စူးရည်မှန်၍စီမီအလင်းတိုင်ခုနှစ်တိုင်နဲ့ထွန်းညှပ်ပူဇော်တယ်။ဒီနောက်ထွေရပါဝိစတုဆရာအပေါင်းတို့အားရည်မှန်ကုသိုလ်ဖြင့်ကိုစားပြုစီမီတတိုင်ဤနယ်မှာမိတင်နေထိုင်ကြကုန်သောမြင့်အပ်မမြင့်အပ်ပုဂ္ဂိုလ်တရားများကိုစားမြတ်စွာဘုရားရှင်အားလှူဒန်းပေးကြောင်းကုသိုလ်စီမီအလင်းတိုင်အလုံးကိုယ်တိုင်တည်တည်ထွန်းညှပ်ပူဇော်တယ်အာလုံးပြီးတာနဲ့ရုပ်ပေါ်တော်ခြေတက်တဲ့မှာပွဲပြင့်ပွဲအပ်ပြီးမကောင်းသောမိစ္ဆာဆူများနှင်ထုတ်ဖို့ကာရာတော်တွေရွတ်ဖတ်တဲ့ဆဲတယ်ဆရာဆက်ကာရာမန္တန်ရွတ်ဖတ်တဲ့ဆဲနေချိန်မှာကျောင်းဟောင်းရဲ့မျက်နှာချက်ပေါ်တွင်အလွန်ကြက်လန့်စွာဘာမှမသိရတဲ့အကောင်တွေတရုံတုံပြေးလွှားတန့်တွေစူးညံ့စွာပေါ်လာတယ်လူငယ်တွေရအတန်ပေါ်လာရစီမျက်နှာချက်ပေါ်ကိုအလုံးဝိုင်းကြည့်တော့ဆရာဆက်ပြောတယ်မင်းတို့တွေဘာမှမကြောက်နဲ့ကြွတွေပြေးတာလည်းဖြစ်မယ်
จ้าลูกไปตบทาจ้าพ่อไม่พี่ปู่เขาละเขาแกเสียตีลูกเยอะสูบีตูเลสเลชุพเดย์ย่าไปเฉยพี่เดดเวสยาเสยชุพเดย์เสดแต่มาจังบอกตะคุโลให้ให้บีเดอร์ทบอลาเร่เชนีโอขมันยาระที่จังบอกว่านานาบาวาไม่ซาเรกานูท่าลาบีพิลูดิเธอมากะจังท่านลาเมเชนีชิบีพิจังอาลงน่าเลติชิมิเดอกาลันยาคะအရှက်လေးမျက်နှာမှာမှောင်မဲနေတယ်။ကြောင်ပြင်ဘက်မှာမွေတွန်သံပစင်းရင်ွယ်အော်သံစူညံနေတော့တယ်။မိစကြီးဆိုတဲ့ကြောင်ဟောင်းပေါ်မှာစင်မီးရောက်နေထိန်ကြီးနေတာကိုတွေ့ရမယ်။ဆရာဆက်ရဲကရမန်တန်ရွှတ်ဖတ်သံပဝင်ချင်းကိုဖုံးလွှမ်းနေတယ်။အဲ့ဒီချိန်မှာတဝေဝေအတံမြီပြီးရုတ်တရက်လေစိမ့်တွေစတင်းဝါမှာဝင်ရောက်တိုက်ခတ်လာတယ်။လေစိမ့်တွေကြောင့်ဖျားပွဲပေါ်ထွန်းထားတဲ့ဖျောင်းတိုင်မီးကငိမ့်လူမတက်ဖြစ်သွားတယ်။လေစိမ့်တိုက်ခိုက်လာတာနဲ့တူတူပတ်ဝန်းကျင်တစ်ခုလုံးအတံပလန်နေငိမ့်သွားတယ်။ခြောက်ခြားဖွဲ့ရာငိမ့်သက်ခြင်းမျိုးဖြစ်တယ်။အဲ့ဒီချိန်မှာဆရာဆက်ရဲ့ရွတ်ဖတ်တန်ကြာမှာကောင်းရင်ဘမကျဲလောင်ပြင်းပြတဲ့တောက်ခေါက်တိုင်ကရုတ်တရက်ပေါ်လာတယ်။လူငယ်များတောက်ခေါက်ရကိုကြည့်ကြပေမဲ့ဘာမှမတွေ့ရဘူး။ယောက်ျားကြီးတယောက်ရဲ့မကျင်မနက်တောက်ခေါက်သံဖြစ်ကြောင်းသိတယ်။အကာလညာခါမှာမမြင်နိုင်တဲ့ပုဂ္ဂိုလ်တူတယောက်ရဲ့တောက်ခေါက်သံစက်သိမ်းထဖွဲ့ရာကောင်းလာတယ်။ဆရာဆက်ရွှေဖတ်တရဆဲပြီးတာနဲ့မိစ္ဆာနှင်ရမှာအနောက်ချက်တားစီမဖြစ်စေရန်စုံဆက်ကဝေဆက်နတ်ဆက်တိုက်ဆက်အတိုက်ဆက်အကူဆက်များနဲ့ဖြတ်တောက်ကစီလိုက်တယ်။ပြီးတော့သူရေးဆွဲထားတဲ့အင်ကိုပြချပြီးတော့ခြေတန်းနဲ့ရောလိုက်တယ်။ဒီနောက်မှာတော့ဆရာဤကြောင်ကြီးတွင်၌ရောက်ရှိလာပြီးမိတင်နေထိုင်ကြကုန်သောလူသူအများကိုဘေးဥပတ်အန္တရာယ်အတွက်သွဲပေးတတ်သောအစေတရေတင်ခွဲပိတ်တာနတ်ဘလူနမိတ်ဆာများနဲ့တကွအမျိုးမျိုးသောနာနာဘာဝပုဂ္ဂိုလ်တရဝအပေါင်းတို့အတင်တို့သည်အကျွန်ုပ်တို့နှင့်ဤနေရာဌာနမှာနေထိုင်ခြင်းမသင့်တော်လှလို့ဤကြောင်ကြီးနဲ့ဝေးရလွတ်ရသူတွားကြကုန်လောအမိတ်ပြန်၍မပြီးဆုံးခင်မှာကျယ်လောင်သောပြုတ်ကြတဲ့နဲ့တူတူအုံဒီတလုံးကြောင်ရဲ့ခမ်းမလဲတတဲတွင်ပြုတ်ကြလာတယ်ရုတ်တရက်လူငယ်တယောက်လမ်းဖြန့်တန်ထိတ်မရပဲထွက်သွားတယ်အလုံးအုံဒီလှိမ့်နေသည်ကိုကြည့်ပြီးဘယ်အဘလို့ဖြစ်ပြီးတော့ဒီအုံဒီကြာရောက်လာတာပါလဲဟုမသိနားမလဲဖြစ်သွားတယ်ဆရာအုံဒီတလုံးကြလာတယ်အေးဟုတ်တယ်တာဟာတမန်တစေတရဲ့လက်ချက်မဟုတ်တာသိကြသွားပြီတစေတရဲ့ထက်ကျန်တဲ့နတ်ဘလူနမိတ်ဆာတို့ရဲ့လက်ချက်ဖြစ်နိုင်တယ်ဘာပဲဖြစ်ဖြစ်မင်းတို့ဘာမှကြောက်စရာမလိုဘူးငါရှိတယ်ဟုတ်ကဲ့ဆရာဒီလိုပြောဆိုနေချိန်မှာခြေတန်တစ်ချက်ချက်သူတို့ရဲ့ရှင်မထွက်ပေါ်လာတယ်လူငယ်လေးတွေဟာကျောင်းပေါ်မှာအကောင့်ထဲမတွေ့ရပဲကြမ်းတမ်းစွာဖြစ်ပျက်နေတဲ့အရာတွေကြောင့်ထိတ်လန့်နေကြတယ်။ခေါမိုးတနေရာမှာညီတန့်လူလူပါလူလူကြားရတယ်။ဆရာဆက်လဲပုံနကတိုက်တလို့ဖြစ်ပျက်နေသောအခြေအနေကိုကြည့်ပြီးဒီကြောင်ဟောင်းကနတ်ဘလူနဲ့ပတ်သက်နေကြောင်းလူလူနားလဲသွားတယ်။လေကားအောက်မှာသူစစ်စေးတွေ့ရလို့တိမ်ထားတဲ့ဘလူအင်ကရှိနေသေးတယ်။တခုစဉ်းစားမိတာဒီကြောင်ဟောင်းတနေရာတွင်နောက်ထပ်အစီရင်တစ်ခုခုရှိနေသေးလားလို့တွေးမိတယ်။ဒါနဲ့သူကသမထအယုံကိုစုစည်းတယ်။သမထအယုံနဲ့ကြောင်ဝင်တစ်ခုလုံးကိုအာယုံပြုကြည့်တယ်။တပြိုင်နက်တွင်မှသူရဲ့ချိန်မှာကြောင်မဖွဲ့ရနက်ဘလူးမိတ်ဆပုံကြီးပေါ်လာတယ်။ပကြီးကားထဲကဘလူးလိုပုံစံမျိုးတော့မဟုတ်ဘူး။ကြောင်မဖွဲ့ရဒီအမွှေးအမြင့်ကျဉ်ကျဉ်နာရန်ကောက်ွေတဲ့မကောင်းဆိုးအပုံကြီးပဲ။တမန်လူသားဆိုရင်ချော့ချော့ချက်ချာဖြစ်လာနိုင်တော့လေ။ဆရာဆက်တွက်ကြောက်ရွံ့ခြင်းမရှိဘူး။ဘလူးပုံကိုကြော်လွန်ကြည့်တော့ဒီကြောင်ကြီးရဲ့ဥဒုတိုင်ပုံကြီးပေါ်လာတယ်။ဟုတ်ပြီ။ဥဒုတိုင်ကြီးမှာအစီရင်တစ်ခုခုရှိနေကြောင်းသူနားလည်သွားတယ်။ဒါကြောင့်မို့တောက်ခေါက်တန်ကြီးကခေါင်းရင်တတဲကပေါ်လာရခြင်းဖြစ်ကြောင်းသူရှိမိတယ်။ဒါနဲ့သူကမျက်လုံးဖွင့်ပြီးလူငယ်လေးတွေကိုစကားပြောလိုက်တယ်။ငါတို့ကျောင်းအောက်ဆင်းရမယ်။ဒီကျောင်းကြီးရဲ့ဥရုတန်ကြီးအောက်မှာတခုခုရှိနေတယ်လို့ပြောလိုက်တယ်။ပြီးတော့လူငယ်များနဲ့တူတူအားလုံးကျောင်းအောက်ဆင်းလာတယ်။သ
တို့ကြောင်အောက်ကိုဆင်းလာချိန်မှာကြောင်ပေါ်ဝဲခြေတံတစ်ချက်ချက်လမ်း၆တံတွေကြာရတယ်။ကိစ္စမရှိဘူး။ဆရာဆက်လူငယ်တယောက်ကိုပေါက်တူသွားယူခိုင်းပြီးကြောင်ဟောင်းရဲ့ဥရုတိုင်ရှိရာကိုသွားတယ်။တန်အောက်ရောက်တော့ဆရာဆက်ကြောင်လေဘကူမျက်နှာမူထားတဲ့မြေကွက်ကိုတူးခိုင်းနေ။ပေါက်တူနဲ့ထုနေရဝဲတူးတော့တရောင်ခန်းအနက်ရောက်မှာအင်းပြားလေးကိုတွေ့တယ်။လူငယ်လေးလည်းထိုအင်းကိုဆရာမြောက်ပေးလိုက်တယ်။အင်းကြီးတော့ဘလူးအင်းကိုထပ်မံတွေ့ရတယ်။ဒါနဲ့ညနေရသူသိမ်းထားတဲ့ဘလူးအင်းကိုထုတ်ပြီးယခုဘလူးအင်းနဲ့တိုက်ဆိုင်ပြီးအပြန်အလှန်ကြည့်ရှုလိုက်တယ်။စိတ်ထဲမှာအတိုက်ထက်ခေါင်ဘလူးညိနောင်အင်းနဲ့တိုက်ဆင်ထားတာကိုဟူရေရွတ်မိတယ်။ဒီအတရာကြောင်းရဲ့ခေါင်းရင်ဥရုတိုင်နဲ့ခြေရင်းလှေကအော်တိုဝဲခြေရင်းခေါင်းရင်နှစ်ဖက်ညှက်ပိတ်ပြီးတော့အတိုက်ထက်ခေါင်ဘလူးညိနောင်အင်းဖြစ်အတိုက်ဆင်ထားခြင်းပဲ။ဒါကြောင့်မို့အသေးအပြောင်းညာရခြင်းဖြစ်နေကြောင်းသူသဘောပေါက်မိတယ်ဒီနောက်မှာတော့ဆရာဆက်လူငယ်များနဲ့တူတူကျောင်းဘော့ကိုပြန်တက်တယ်တင်ထားတဲ့ပွဲချင်းရောက်တော့ဘလူးအင်းနှစ်ချက်ကိုအပီးတိုင်ဖြစ်စီလိုက်တယ်အတိုက်ချင်းပြီးသွားတဲ့နောက်ဆရာဆက်မှာပြချထားတဲ့အင်းရည်စိန်ကိုကျောင်းနဲ့ရအနှံပပြန်နေအဲ့ဒီချိန်မှာကျောင်းပြင်ပရှိလူအုပ်ကြီးများတစ်ခုခုဖြစ်နေသည့်အလားကျေရုပ်တသက်ဖြစ်နေတာကိုတွေ့ရတယ်။ဆရာအပြင်မှာရေရုပ်တသက်ဖြစ်နေတယ်တခုခုဖြစ်နေကြပြီထင်တယ်ဆရာ။ဒီလိုပြောဆိုနေကြချိန်မှာလူတယောက်ကဆရာဆက်တို့ရှိရာကြောင်းမလှမ်းမကန်အောက်ကိုရောက်လာပြီးအပြင်မှာလူတယောက်ကိုတစုံတယောက်ပုကတ်နေကြောင်းဆရာအမြန်ဆုံးလာကြည့်ဖို့လိုအပ်ကြောင်းလာရောက်ပြောဆိုတယ်။ဆရာဆက်လည်းအမြန်ဆုံးလိုက်သွားပြီးအခြေအနေကိုကြည့်လိုက်တော့ကျောင်းတကကြီးကိုတစုံတယောက်ကပုကတ်နေကြောင်းတွေ့ရတယ်။ကြံကြံတန်တန်မဟုတ်တဲ့ပုကတ်ရှင်ပဲ။ဆရာဆက်ကအချင်းလေးကိုကြည့်ပြီးချုပ်ဆရာချုပ်တုတ်ဆရာတုတ်ယခုပုကတ်နေတဲ့ပုဂ္ဂိုလ်သည်ငါဆရာအမိတ်မရမချင်းမထွက်နိုင်စေရ။ဒီလိုရွတ်ဆိုပြီးစိတ်မနှောနဲ့ချုပ်တုတ်လိုက်တယ်။ပြီးမှအတင်ကဘသူပါလဲ။ဘာကြောင့်ယခုလိုဒီကျောင်းတကကြီးကိုပုကတ်တာလဲ။အမှန်တိုင်းဖြစ်ဆိုပေးဖို့ဆရာမြတ်တရက်ခန့်အပ်ပါတယ်ဝင်ပူးခံရတဲ့ကျောင်းတခါကြီးရတဝတခြားလူမဟုတ်ဘူးဒီကျောင်းမှာအရင်နေသွားခဲ့တဲ့ကျောင်းတိုင်းဆရာတော်ကြီးရဲ့ခမဲတော်ကပ္ပယကြီးပဲယခုလိုဆရာကြီးကကျောင်းတိုင်းအတွက်လာရောက်ပြီးပြဿနာဖြေရှင်းပေးနေတာတွေ့ရလို့ကျေးဇူးတင်ကြောင်းပြောရှင်လို့လာတာပါဩကပ္ပယကြီးကိုခမရအခုဘယ်ဘုံဘယ်ဘဝရောက်နေလဲတို့တို့ပြောပြပါဦးကျောဟိုးတခြားနယ်ကရုပ်ကဆူဖြစ်နေတာပါတကိုးသိငဲ့တဲ့ရုပ်ကဆူနှစ်မျိုးပါဒါကြောင့်လဲကျောမှာဒီကျောင်းရဲ့ပြဿနာကိုဖြေရှင်းပေးနိုင်တဲ့ရှင်နေမျိုးမရှိခဲ့ဘူးအခုဟောဒီဆရာတော်ကြီးရဲ့ဘုံကံကြောင့်ဆရာကြီးနဲ့ဆုံတွေ့ရပြီးဆရာကြီးဖြေရှင်းပေးလို့ဒီကိစ္စကြီးပြီးဆုံးသွားခဲ့ပြီဆရာကြီးကိုအထူးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဗျာဒါနဲ့ရုပ်ကဆူကြီးကိုတခုလောက်မေးပြစေခမ ्या ဘာကြောင့်အခုလိုအတိုက်ပြင်းနေရခိုင်ညိနောင်အင်းနဲ့တိုက်ခိုက်ခံရတာလဲလူဘဝတုန်းကရုပ်ကဆူကြီးမှာကိုလုံရှိခဲ့တယ်မဟုတ်ဘူးလားအဲ့ဒါကိုမကာကွယ်နိုင်ခဲ့ဘူးလားပြောရမှာချက်စရာကောင်းပါတယ်ဒါပေမဲ့ဆရာကြီးသိချင်တယ်ဆိုရင်တော့ကြုတ်ပြောပြမယ်ကျောကလူဘဝမှာပေါ်ပေါ်တန်တန်နေခဲ့တဲ့လူပါဖះတရားလို့ရမှာအပြင်းကြီးတယ်ဝါသနာရဖို့ထိုးအင်းဆွဲတာအနေငယ်ရှိပေမဲ့ဖြစ်ဖြစ်မြများမဟုတ်ဘူးပတိဆက်ရမှာလဲအလွန်ကိုမှပြင်းကြီးခဲ့ပါတယ်ဒါပေမဲ့ကျောကစကားပြောတဲ့အခါကျရင်ဖះတရားစကားတွေပဲပြောတယ်ဒါကြောင့်မို့လူမသိနှစ်သိဆိုသလိုကျောရဲ့အဆောက်ပုဂ္ဂိုလ်တွေကမကြိုက်ဘူးအဲ့ဒီမှာကျောကိုပညာတွေတက်လိုက်မယ်လို့ထင်ကြီးတဲ့ပညာတဲ့တယောက်ကအတိုက်ဆင်ပြီးတိုက်လွတ်တာကျောထိတ်သွားတယ်ကျောင်းရှိတော်တဲ့နောက်ပိုင်းဒီကျောင်းရင်ထဲမှာလူတက်တဲ့ကိစ္စတွေကကျုပ်လုပ်တာမဟုတ်ဘူးမိစ္ဆာကောင်တွေလုပ်တာကျုပ်သိပြီးမှဖြစ်ရတယ်ဆိုတော့ကျုပ်လုပ်ပါတယ်ဆိုပြီးလူတွေကထင်ကြတာပါဆရာကြီးဩကျုပ်လည်းခမရလက်ချက်မဟုတ်မှဆိုရထရသိပါတယ်အခုလိုခမရကိုယ်တိုင်လာပြောပြတော့သိရတော့အားလုံးလည်းဝမ်းသာရတာပေါ့ဒါကြောင့်မို့ဆရာကြီးကိုကျေးဇူးတင်ကြောင်းတခုတခါလာပြောတာခုတော့ဆရာကြီးကျေးဇူးနဲ့ကျုပ်ကိုအထင်လွဲခံရတာတွေမရှိတော့ဘူး
Sia ji ko jesu tin chang thap pyo pya si. Wan ta ba de yok ka so yi. Da ne di chang ma nana bawa kaung twin myan shi de la. A tai mi shi do be me ma jwet ma lo phit ni cha de ta se ta ye rwe do shi ba de de sia yi. Sia ji ye in sain yin ne pa thau la yin a long thwat twa cha lai me. Tharo wa chang taw na ya rwe ma khu ka tat cha de. A di na ya rwe ko mya mya phyan be ba.သူတို့လည်းလူတွေနဲ့တူတူနေလို့ကောင်းတဲ့ကောင်းတွေမဟုတ်ဘူးဒီကြောင့်မှလူမနေတာကြပြီဆိုတော့ဒီနေရာသူတို့ကိုယ်ပိုင်နေရာလို့ဖြစ်နေပြီဟုတ်ပါတယ်ယောက်ကဆိုကြီးအခုလို့ပြောပြပေးတဲ့အတွက်ယောက်ကဆိုကြီးကိုကျေးဇူးတင်ပါတယ်ဒါဆိုရင်ကျုပ်သွားတော့မယ်ဆရာကြီးဆရာကြီးကုသိုလ်ပြုပြီးတိုင်းကျုပ်ကိုအမြဝေဖို့မမေ့ပါနဲ့ဒါနဲ့ကျုပ်ကိုမဟေဒီဆက်နဲ့ချုပ်ထားတာဖြေပေးပါအောင်ကောင်းပါပြီဒီလိုပြောဆိုပြီးဆရာစကားချက်ကဆူကြီးကိုပြန်လှုပ်ပေးတယ်။ချက်ကဆူကြီးပြန်သွားတဲ့နောက်မပီးသေးတဲ့ကြောင်းဟောင်းပေါ်ရှိမကောင်ဆူဝါနာနာဘာဝမိဆောက်ကောင်များကိုနှင်ထုတ်ဖို့ကြောင်းဟောင်းစီကိုပြန်လာတယ်။ကြောင်းဟောင်းပေါ်ကိုပြန်ရောက်တာနဲ့အင်းပြဆိုင်ကြီးကိုကြောင်းအနှက်ပတ်ပြန်ပြီးတော့မကောင်သောနာနာဘာဝမိဆောက်ဆူတွေအလုံးထွက်သွားစေဖို့အမိန့်ပြန်လိုက်တယ်။ချက်ကဆူကြီးပြောပြတဲ့အတိုင်းသောနေရတွေမှာမြမြပပြန်လေရမမဲမမဲနဲ့အရေးလွတ်လွတ်တရဝါတွေလေလိုပဲလျင်မြန်စွာပြစ်ထွက်သွားတာကိုသူရဲ့ပကတိမျက်စိနဲ့မြင်တွေ့ရတယ်မကြပါဘူးကြောင်းဟောင်းတစ်ခုလုံးအနာရောဂါကင်းစင်ပပျောက်သွားတယ်အာလုံးပြီးတာနဲ့သူလဲဆရာတော်ကြီးထောင်ပြန်လာတယ်ကြောင်းကြီးတစ်ခုလုံးမကောင်းဆိုးဝါးအန်တရကရှင်းသွားပါပြီဖေယအခုချိန်ကစပြီးဘာအန်ဒီရဲ့မှမရှိတော့ပါဘူးတကကြီးကိုဖုန်ကြီးကျေးဇူးတင်ပါတယ်တကကြီးဖြည့်ရှင်ပေးလို့ဖုန်ကြီးပြတ်ထားရတဲ့ဒီကြောင်းဟောင်းကြီးမှာမိဆာအန်ဒီရဲ့ကင်းဝေးရသလိုရွက်ကဆူကပရကြီးကိုအထင်လွဲခဲ့ကြတဲ့ကိစ္စလဲအားလုံးအပြစ်မှန်ကိုသိသွားပြီဒီညအတွက်တကကြီးလည်းပင်ပန်းသွားပြီအနားယူပါမှန်ပါဖေယဒီလောက်နဲ့တော့မပင်ပန်းပါဘူးဖေယဆရာတော်ကြီးကိုအခုလိုတပည့်တော်ဟာကူညီခွင့်ရတာပဲဝမ်းသာပါတယ်။တပည့်တော်အတွက်လည်းပါရမီကုသိုလ်ကံဖြစ်စီပြီးသားဖြစ်သွားပါတယ်ဗျာ။ဒီလိုပြောဆိုကြပြီးဆရာဆက်ဥဆောင်၍ကျောင်းပေါ်တက်ပြီးတော့အမိုက်တွေရှင်းတဲ့တိမ်ကြဆဲကြတဲ့ဝမ်းသာအာရပျော်တန့်ဆူတန်တွေနဲ့ဆူညံနေတယ်။အခုတော့ကျောင်းဝင်းတစ်ခုလုံးရဲ့မိဆာဆူရဲ့အန်ဒီရဲ့ကင်းဝေးသွားပြီဖြစ်တယ်။ပတ်ဝန်းကျင်မှာစီမီရောက်နေထရင်တာနေပြီ။နောက်တနေ့မိုးလင်းချိန်မှာဆရာဆက်မနက်စာစားပြီးတာနဲ့ဆရာကောင်းရှိရာယူမတော်သူခရီးဆက်တော့မှာမို့မိမိပေါ်မှာကျေးဇူးရှိတဲ့ဆရာတော်ဘုရားကြီးကိုတွားရောက်နှုတ်ဆက်ကြတော့လိုက်တယ်ဆရာတော်ကြီးနဲ့သူနဲ့စကားတွေပြောဖြစ်တယ်တခါကြီးတို့တခါဒိဋ္ဌံဝင်တာဘလောက်ကြာတက်လဲဒီကြာတော့မရှိဘူးဖေယတခါတလေအပေါ်စာဒိဋ္ဌံရှိတယ်စခန်းချပြီးရရှိလို့ရတဲ့ဒိဋ္ဌံမျိုးလည်းရှိတယ်ကိုရဲ့ဆချေရက်ကနေ45ရက်ထိဒိဋ္ဌံဝင်တက်ကြပါတယ်ဒီထက်အကောင်းရင်16ရက်ထိဝင်ရတက်ပါတယ်ဗျတပည့်တော်အခုသွားဝင်မဲ့ဒိဋ္ဌံက28ရက်သတ်မှတ်ထားပါတယ်တလဒိဋ္ဌံပေါ့ဗျဩခုံတော်ပွားရတာပဲလားမှန်ပါတယ်ဗျရက်ကြတော့ဆွဲကောင်းမှရမယ်လို့ဖုန်ကြီးထင်ပါတယ်ကျင့်ကြံတာကိုလုံနိုင်တလောက်လှောက်ထားတာကောင်းပါတယ်တကကြီးအသက်ကြီးလာရင်တော်ရလာရကအဆင်မပြေတော့ဘူးဒိဋ္ဌံပြီးဆုံးလို့ပြန်ကြရင်ဒီချောင်းကိုဝင်ခဲ့ပါကြိုတင်ပြီးတော့ဖုန်ကြီးအားဖိတ်ခေါ်ပါရယ်မှန်ပါဗျာဆရာတော်ကြီးအနေနဲ့တပည့်တော်ကိုတညတာတက်ခိုခွင့်ပေးခဲ့လို့ကျေးဇူးတင်ပါတယ်တပည့်တော်ခီးဆက်ရအောင်မဆိုတော့ခွင့်ပြုပါအောင်ဗျာအေးအေးတွာလန်းလာလန်းဘေးပရအေးချမ်းပြီးစိတ်ကြံတလောက်ဒိဋ္ဌံခရီးပေါင်းမြောက်အောင်မြင်နိုင်ပါစေကွယ်ပေးတဲ့ဆူနဲ့ပြေးရပါလို့ဤဖေယဆရာတော်ကြီးလည်းကျမ်းမှချမ်းသာပါစေဖေယဆရာတော်ကြီးနဲ့စကားပြောဆိုနှုတ်ဆက်ပြီးခီးဆောင်အေကိုယူပြီးအကိုကြီးကောင်းရှိတဲ့ပကိုးရွမတော်စီကိုဥတည်ပြီးတော့ခီးဆက်လာလေတော်တယ်အေယဝတီတိုင်းဘုကလေးမျိုးနဲ့အပိုင်းတဖမ်းမင်းရွာလေးရမအောင်ဖေးရုပ်ရည်ချုံမခန့်ညာခြင်းစိတ်ကောက်ခြင်းအနေထိုင်အေးဆေးခြင်းမိဘတွေစီးပွားရေးကောင်းမွန်ခြင်းတွေကြောင့်ဖမ်းမိရွာပြင်အနီးနားရွာတွေကအ
ပြိုကျော်တွေဟာရေးပေးစိတ်ဝင်စားခြင်းခံရတယ်။အဲ့ဒီတည်းမှာသဖန်းပင်ရွာမဲယူဆိုတဲ့မင်းမချော်လေးရာထိတ်ဆုံးပါပဲ။မဲယူမှာမျိုးရိုးစင်ဆက်ဆုံးကဝေးပညာတဲ့မျိုးရိုးမှုမဲယူကိုယ်တိုင်မောက်မပြီးတော့ပညာစွမ်းထက်တဲ့ဆုံးမတစ်ယောက်ဖြစ်တယ်။မအောင်ဖေကစိတ်ဝင်စားခြင်းမရှိဘူး။ရွာထဲရာကွမ်းတောင်းကင်မလေးမနှင်များကိုအင်တောင်ပတ်ဖြည့်ရွေးချယ်ခဲ့တယ်။ဒါကြောင့်မူမဲယူလည်းချက်ရပြီးချညှို့ထားပြီးတော့သူမတက်ကြွတဲ့ဆုံးပညာနဲ့လက်စာချေဖို့ကြံစီထားတယ်။မအောင်ဖေနဲ့မနှင်များတို့လင်မယာတာဦးလေးမောင်စံတင်ကိုမွေးဖွားတော့ကြောင့်ပျော်ရွှင်နေသောချိန်မှာမယူဝါသူမရဲ့ကြံစီကိုအကောင့်ထက်ပေါ်တော့တယ်။ငါ့ကိုအချက်ရအောင်လှုပ်ခဲတဲ့ကောင်နဲ့ငါ့အချစ်ကိုလူယူထားတဲ့ကောင်မတွေတိတ်ပျော့နေကြတယ်ပေါ့။အောင်ဖေကကန်နေတဲ့အချိန်ပဲဒင်းကိုတက်ပြီးနှင်းမြကိုဒုက္ခတွေခံစားခိုင်းမယ်။ပြီးတော့မှနှင်းမြကိုလည်းဒင်းတို့မယ်ယူကြောင်ကောင်းကောင်းသိစေရမယ်။တနေ့ညနေဆောင်မှမအောင်ဖေလက်ထဲမှအိတ်ကိုပြန်လာချိန်မယ်ယူကလမ်းမဆောက်ပြီးမအောင်ဖေရဲ့နောက်ကျော်ကိုမျက်ထောင်နေနဲ့ကြည့်ပြီးတော့လက်ညှိုးထိုးပြီးပဇမကာရာတပုတ်တီတိုရွတ်ဆူလို့အန်ကျိတ်ပြီးတော့မြေပြင်ကိုဖနှောင်းနဲ့ပေါက်ချတယ်။ကြောက်ခိုင်းသွားနေတယ်မအောင်ဖေမှာဘာမှမသိရှာဘူးမအောင်ဖေပြန်လာနေရင်အိမ်နားရောက်တော့ပစကားနေပြီးအောက်တယ်အောက်တယ်နဲ့အဟစ်လဲကျသွားတယ်ကိုအောင်ဖေဘာဖြစ်တာလဲဘာဖြစ်တာလဲတော့လာကြပါဦးဒီမှာကိုအောင်ဖေဘာဖြစ်သွားလဲမသိဘူးသူမရဲ့အော်တန်ကြောင့်အိမ်နီးချင်းတွေပြေးလာကြတယ်ဟဲ့နှင်းမြအောင်ဖေဘာဖြစ်လို့လဲမသိပါဦးလေရဲ့ခြံဝါရောက်တော့အောက်တယ်အောက်တယ်ဆိုပြီးလဲကျသွားတာခေါ်မရတော့ဘူးဟဲ့အောင်ဖေကဘာဖြစ်တာလဲအိမ်နီးနာချင်းတွေရှောင်းလာတော့မအောင်ဖေမှာမျက်ဖြူလန့်ပြီးအသက်မရှိတော့ဘူးအောင်ဖေအသက်မရှိတော့ဘူးဟုတ်လို့လားဦးလေရဲ့ကိုအောင်ဖေထပါဦးမနှင်မြလည်းအယူမီဝိုင်းသလိုရွာသားတွေစုယုံရှောက်လာတယ်ဆေးဆရာကြီးဦးငွေရလည်းရောက်လာတီကိုတွေ့တော့ဆရာကြီးကိုအောင်ဖေကိုကယ်ပါအောင်ရှင်အေးပါနှင်းမြရဲ့ဘာဖြစ်တာလဲငါစမ်းသပ်ကြည့်ပါအောင်မဲဟဲ့ဆရာကြီးမှာမအောင်ဖေကိုခဏမြစမ်းသပ်ပြီးမနှင်းမြပေါ့လှဲ့တယ်စိတ်ခန့်ခန့်ထားပြီးတရားနဲ့သာဖြေပါနှင်းမြရဲ့အောင်ဖေဆုံးပြီးအောင်မလေးကိုအောင်ဖေရဲ့ဘလို့ဖြစ်တာလဲပါယောဂါမှမရှိဘဲနဲ့အကောင်ကြီးကသားလေးကိုထားကြည့်ပါအောင်ရှင်။ကျမတို့သားမီးကိုထားခဲ့ပြီလားတော့။ဟုတ်ပါဗျာ။ခုနလေတင်ကျုပ်တို့အိမ်ခြေကနေဖြတ်သွားတာအကောင်ကြီးချက်ချင်းကြီးဘလို့မြန်ဖြစ်သွားတာလဲ။ဒီလိုပြောတော့နောက်တစ်ယောက်ကလည်းခုနကိုအောင်ဖေပြန်လာနေတော့မေရှုကကိုအောင်ဖေရဲ့နောက်ကျုံကြည့်ပြီးလက်ညှို့ထိုးလို့မြေကြီးကိုဖနှောင်းနဲ့ပေါက်လိုက်တာတွေ့တယ်။ဒါဆိုရင်မေရှုကပြုတ်စာလိုက်ပြီးအသေးလှုပ်လိုက်တာပေါ့။ဘာကြောက်မြန်လဲ။မေရှုကကိုအောင်ဖေကိုတစ်ဖက်သက်ကြိုက်နေတာလေ။အဲ့ဒါသူ့ကိုပြန်မချစ်ပဲနှင်းမြကိုယူလိုက်လို့နေမယ်။တယောက်တစ်ပေါက်ပြောဆိုကြတယ်။ဆေးဆရာကြီးဦးငွေရ။ကဲကဲတယောက်တစ်ပေါက်ပြောနေကြလို့မပြီးဘူး။မအောင်ဖေရဲ့နာရီတော်ဝိုင်းဝင်းပြီးတော့ကူညီပေးကြပါ။ဟုတ်ကဲ့ပါဆရာကြီးဒီလိုနဲ့မအောင်ဖေရဲ့အလောင်းမှာမြေကျခဲ့ပြီးမနှင်မြမှာလူမမဲသားငယ်လေးမောင်စံတင်နဲ့ညနာငယ်စွာကြံရစ်ခဲ့တယ်အခဲမကြီးအညိုကြည့်တဲ့မယူဝမောင်စံတင်လေး၅နှစ်သားအရွယ်လောက်ရောက်တော့မနှင်မြတယောက်လဲထဲသွားချိန်မှာသူမရဲ့ဆုံးကဝေးပညာနဲ့ပြုစားတော်မနှင်မြသွေးအံ့ပြီးသိဆုံးရတယ်ထွာခါမဲယူတို့မိသားစုကိုရွာလူကြီးနဲ့ရွာသားတွေကမောင်းထုတ်လိုက်တယ်။မောင်စံတင်လေးအဖိုးဖွားတွေရဲ့ဆောက်ချမှုအောက်မှာနေထိုင်ကြည်ပြင်ခဲ့ရတယ်။မောင်စံတင်မှာသူရဲ့မိဘနှစ်ပါးကိုရရက်ဆက်ဆက်တတ်သွားတဲ့မဲယူကိုတနေ့သူပြန်လဲကလက်စားချင်မယ်လို့စိတ်ထဲမှာညှို့တေးထားထားတယ်။ဒီလိုနဲ့မောင်စံတင်ရဲ့အသက်ဆက်ချက်နှစ်ခန့်ရောက်တော့အဖိုးအဖွားတွေလည်းမရှိတော့ဘူး။တနေ့မှတော့မောင်စံတင်သူကိုမှမပြောပဲရွာနေပြီးတော့ထွက်လာတယ်။သူရဲ့ရှိရွယ်ချက်က
အောက်လန်စရာကြီးများထံမှပညာသင်ယူပြီးဒါကြောင့်မို့အောက်လန်ဆုံးကဝေပညာရပ်တွေမှာနာမည်ကြီးတဲ့ယောနဲ့ကိုသူထွက်လာတယ်ယောနဲ့ရောက်တော့ထိုနယ်မှာပညာအထက်ဆုံးဆိုတဲ့အောက်လန်စရာကြီးဆိုင်းဒေဝါထံသွားရောက်ပြီးတော့အောက်လန်ပညာတွေကိုသင်ကြားခွင့်ပေးပါရန်ခွင့်တောင်းတယ်ဆရာကြီးကျွန်တော်ကိုအောက်လန်ပညာအစဉ်အမြင့်ဆုံးထိသင်ပေးပါဆရာကြီးကိုပညာကြီးထထိုက်တန်တန်ပေးပါမယ်ဟာကောင်လေးအောက်လန်ပညာသင်ရတာလွယ်တယ်မြတ်မှတ်နေလားဒီပညာတွေကိုသင်ရင်မင်းအခုကိုးကွယ်နေတဲ့ဘာသာမကိုးကွယ်ရတော့ဘူးမင်းဖျားမချစ်ကိုရဘူးဖျားစမရွရဘူးပတိမစိရရဟန်းမခံရဘူးပြီးတော့ဒီပညာတွေကိုမင်းကဘာလို့သင်ရှင်းတာလဲကွာဆရာကြီးဆိုင်တေဝမေတော်မောင်စံတင်မေကျော်ကြီးများထောင်ထားတဲ့အထိအံတင်းတင်းကြိတ်ပြီးကျွန်တော်ဒီပညာကိုသင်ယူရတဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်ရဲ့မိဘတွေကိုသတ်ပြီးကျွန်တော်ကိုမိဘမဲ့ဘဝရောက်အောင်လုပ်ခဲ့တဲ့မေယူဆိုတဲ့စုံမကိုကလစ်စာချေရှင်နေဆရာကြီးပြောတာတွေကိုလည်းကျွန်တော်လိုက်နာပါမယ်ဆိုင်တေဝအစပိုင်းမှာပညာသင်ပေးဖို့ညှင်းဆန့်ပေမဲ့နောက်ပိုင်းမောင်စံတင်ရဲ့ပြင်ပြတဲ့စိတ်တန်းနဲ့ဘဝနောက်ကြောင်းတည်တော့တပည့်အဖြစ်လက်ခံပြီးအောက်လန်ပညာတွေကိုသင်ကြားပေးတယ်။မောင်စံတင်မှာဆရာကြီးဆိုင်းတေဝါသင်ကြားပေးတဲ့အောက်လန်ပညာချက်တွေကိုအခြေခံမှစပြီးစွဲကြည့်စွာဖြင့်လေ့လာသင်ယူတယ်။ဒီလိုနဲ့မောင်စံတင်ဆရာကြီးထံမှပညာသင်ယူလာခဲ့တာ၅နှစ်တင်တင်ရှိပြီ။မောင်စံတင်မှာသရုတ်သာစင်တီသင်ယူတက်မြောက်ခဲ့ပြီလေတော့ကြောင့်သူ့ရဲ့မိဘတွေကိုတက်ဖြတ်ခဲ့တဲ့သူ့ကိုမိဘမဲ့ဘဝရောက်အောင်မဟာရန်သူတော်ကြီးမယူကိုခြာဖွေလက်စာချေဖို့ဆရာကြီးထံမှထွက်ခွာလာတော့တယ်။မောင်စံဖေးမှာရောနဲ့မှထွက်ခွာလာပြီးမယူကိုနေရအနှံလိုက်လံခြာဖွေတော့အခုချိန်ထိမယူရဲ့ကြောင့်မကြသိရသေးဘူး။ဒါပေမဲ့သူကစွဲမချော့ပဲတရွာဝင်တရွာထွက်နဲ့စုံစမ်းချပွေတယ်သူ့ကိုပညာဆန်းဖို့ရန်စားတဲ့အောက်လန်ဆုံးကွေများရွာသူများကိုရန်တုံးမှုခြင်းမရှိပဲမသိရှင်းအောင်ဆောင်ပြီးသူ့ရဲ့ချမ်းသူတော်ကြီးမယူကိုသာအပူတပြင်းချပွေတယ်ရွာတရွာကိုရောက်တော့မိုးချုပ်လူပြီးရွာတဲ့ကိုမဝင်ဘူးရွာပြင်တင်းချိုင်မှဆရက်တွင်ခရီးတစ်ထောင်နာပြီးအိတ်ဖိုးရန်ပြင်တယ်အဲ့ဒီချိန်ရွာပြင်ကပြက်လာဟန်ရှိတဲ့လူကြီးတယောက်ကမောင်ရှင်ကခရီးသွားလာတင်းချန်ကုန်းမှာလက်အိတ်တာမကြောက်ဘူးလားဒီတင်းညာရတရဲတစ်စီတွေကတအားကြန့်တယ်ကွကျွန်တော်မကြောက်တတ်ပါဘူးတရဲတစ်စီဘလောက်ပဲကြံကြံကျွန်တော်ရဲ့အနာတော်မကတ်နိုင်ဘူးဒါဆိုရင်မောင်ရှင်ကဆရာတပားလားဆိုပါတော့ဗျာဆရာကြီးတော့မဟုတ်ပါဘူးမတော့တစ်ခေါက်ပါဘာဖြစ်လို့လဲဒါဆိုမောင်ရှင်ကူညီနိုင်ရင်ကူညီပါလားကျွာထရာဥလေသမီးလေးထွေးမိပြီးခဲ့သောနှစ်ရက်လောက်ကအောက်တယ်အောက်တယ်ဆိုပြီးအဟစ်နေတဲ့ဆရာတွေခေါ်ကူတာလည်းစုံနေပြီနေပါအောင်သူအောက်တာရိုးရိုးတသက်အောက်တာမဟုတ်ဘူးလားမဟုတ်ရမှလဲဆရာလေးရဲ့ပြောတာတော့ဆုံးပြုစာခံရတာတဲ့ဆုံးဆိုတဲ့တန်ကိုကြာတော့မောင်စံတင်ရဲ့သွေးတွေစူပွက်လာတယ်ဘလို့ဖြစ်လို့ဆုံးပြုစာခံရတယ်လို့ပြောတာလဲဖြစ်တာဒီလိုကွယ်ရွာကိုအထဲသေးတွေရောက်လာတာစတာပဲအထဲသေးတွေကမိမနှစ်ယောက်နဲ့ယောက်ျားကြီးတစ်ယောက်ပဲအထဲလက်ယောင်ကြရင်နဲ့ဦးလေးတို့အိမ်ကိုရောက်တော့အထဲသေးယောက်ျားကြီးကထွေးမိကိုလူအလစ်မှာကြီးစားစကားပြောတယ်တဲ့သူ့ကိုလက်ထက်ရင်အစွမ်းထက်တဲ့ပညာတွေသင်ပေးမယ်လို့ပြောတယ်ထွေးမိကညင်းတော့သူ့ကိုညင်းရင်နှောင်တရလိုက်မယ်ဆိုပြီးချိန်ချောက်သွားတယ်အဲ့ဒီနာဝစပြီးတော့အသေးအတန်အောက်တော့တာပဲဆရာကူညီနိုင်ရင်ကူညီပါလားခုလေဟိုဘက်ရွာကဆရာချပြီးတော့ပြန်လာတာပါခုလေပြောတဲ့အတိုင်းဆိုရင်တော့ဒါဆုံးထီးရဲ့လက်ချက်ပဲဆုံးမပဲကြာဘူးတဲ့ဆုံးထီးဆိုတာရှိသေးတယ်ပေါ့ဟလာမောင်ရင်ရှိတယ်ဗျာအခုဆုံးထီးကကာမေသူမိဆာစာရကံကိုကျူးလို့နေတဲ့ဆုံးထီးပဲကမလေးကိုယူပြီးရင်လေသူ့ရဲ့ဆုံးပညာတွေသင်ပေးမှာသူနဲ့ပတ်လာတဲ့မိမတွေကသူ့မယားတွေဖယားဖယားဒီလိုဆိုရင်ကဲပါအောင်ဆရာလိုက်ကြည့်ပြီးကုသပေးပါအောင်
ကျွန်တော်လိုက်မကြည့်တော့ဘူးဒါပေမဲ့ဆေးပေးလိုက်မယ်ဒီဆေးကိုလူနာမင်းကလေးကိုတိုက်လိုက်ပြီးတော့ရွာထဲကလူတွေဘာသံပဲကြကြဒီတင်းကြိုင်ဘက်ကိုလုံးဝမလာမိပါစေနဲ့အသက်အန္တရာယ်ရှိနိုင်လို့ပါဒီလိုပြောပြီးသူ့ရဲ့လွယ်အိတ်ထဲမှာဆေးတထုပ်ကိုယူပြီးပါဇက်ကတာတပုတ်တီတိုးရွတ်ဆိုပေးတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဒါနဲ့ဆရာနာမည်သိလို့ရမလားကျွန်တော်နာမည်အောက်လန်ဘရင်စန်တင်ဗျာအောက်လန်ဆိုလို့ကြောက်သွားပြီလားအောက်လန်တိုင်းမကောင်းတာလုပ်တဲ့သူတွေကြီးပဲမဟုတ်ဘူးကျွန်တော်အောက်လန်ပြင်းညောင်းတင်တာကျွန်တော်ရဲ့ကိုရီးကိုတာကိစ္စကြောက်ပါတခြားဘသူကိုမှထိခိုက်အောင်လုပ်ဖို့မဟုတ်ဘူးအခုကိစ္စသူများတားပြို့တမီပြို့ကိုဖျက်ဆီးနေတဲ့ကာမေသူကံကိုစုံမကျင်လို့ကျွန်တော်ကိုမယုံကြည်ဘူးဆိုရင်လည်းမလုပ်ပါနဲ့မယုံကြည်လို့မဟုတ်ပါဘူးဆရာ။ဥလျာရုပ်တရက်ဆိုတော့လန့်သွားလို့ပါ။ဆရာပြောမှကောင်းတဲ့အောက်လန်တွေရှိတယ်ဆိုတာသိရလို့ပါ။ဥလျာထွေးမေရဲ့အဖေပါ။တကယ်တမ်းကျတော့စူလာကန်တာကြီးလို့ခေါ်တဲ့ဆုံကဝေမော်အောက်လန်တပညာတွေကိုတီထွင်ခဲ့တာအခုလိုမျိုးသူတစ်ပါးကိုဒုက္ခပေးဖို့တီထွင်ကြံစားခဲ့ကြတာမဟုတ်ဘူး။ဆရာသခင်တွေကကောင်းသောရည်ရွယ်ချက်တွေနဲ့တည်ထွင်ခဲ့ကြတာဒါပေမဲ့တချို့ပညာသည်တွေကဒီအတက်ပညာတွေကိုမကောင်းတဲ့ဘက်မှာအသုံးပြုခဲ့ကြလို့လူတွေအမြင်မှာဒီအတက်ပညာတွေကိုမကောင်းတဲ့အတက်ပညာမကောင်းတဲ့ပညာဖြစ်ထင်မြင်ယူဆသွားခဲ့ကြတာပဲနီးမှန်လမ်းမှန်နဲ့သုံးရင်စူလာကန္တာရည်ပညာနဲ့စူလာကန္တာရည်ဝိဆာဖြစ်အောင်လုပ်လို့ရပါသေးတယ်မြမအောက်လန်တက်ပညာနဲ့ထွက်ရပေါက်သွားတဲ့ဝိဆတွေကပကံခေအရေးကြီးအောက်လန်ဝိဆတွေနဲ့နောက်ပိုင်းမှာတော့ချင်းမုံယိုချင်းဖထီဆရာမဲကြီးဆရာမိုးဆရာနတ်ကျော်စတဲ့အောက်လန်ဝိဆတွေအများကြီးရှိခဲ့တာပဲဆရာပြောပြမှပဲဒီကျောင်းတွေကိုသိရတာဦးလေးတို့ကဆုံးကဝေအောက်လန်ဆိုရင်အကုန်လုံးမကောင်းသောပညာသည်တွေလို့ပဲထင်ကြတာခုလိုချင်းပြပေးလို့ကျေးဇူးတင်ပါတယ်ကဲဦးလေးတမီလေးကိုဒီဆေးတွက်တိုက်လိုက်မယ်နော်ကောင်းပါပြီကျွန်တော်ပြောတာကိုလည်းမမေ့နဲ့ဘာသံပဲကြကြဒီညသင်ချိုင်းဘက်ကိုဘသူမှမလာမိစေနဲ့မနှက်ဖြက်မနှက်စောကြမှာရွာသားတွေကိုခေါ်ပြီးတော့လာခဲ့ပါတယွင်းတွေပါယူခဲ့ကြပါဟုတ်ကဲ့ပါဆရာမောင်စံတင်လဲဇရက်ပေါ်မှာလှဲနေပြီးအိတ်မပြော်တော့ကြောင့်သူ့ရဲ့မိဘတွေကြောင့်တွင်းမိတယ်သူလူမမသိတတ်ခင်ထဲကစုံပါသွားခဲ့တဲ့အဖေအဖေရဲ့မျက်နှာကိုသူမြင်ခွင့်မရခဲ့ဘူးပြီးတော့သူ၅နှစ်သားရွယ်လောက်မှာရရဆက်ဆက်တတ်ခံခဲ့ရတဲ့သူမိခင်တွေ့ရင်နဲ့သူဝမ်းနည်းမိတယ်သူမိဘအတွက်သူသွေးကြွေးဆက်ရမယ်မယ်ရှူကတော့အခုထိတရင်ဆာနာမရသေးဘူးဘာပဲဖြစ်ဖြစ်သူကတော့ရှင်မြေအစုံလိုက်လန့်ချဖွေကလက်စားချိမယ်လို့တန်တိတ်ထန်ချထားတယ်ပြန်လေတော့ငှက်ခါနားမိရင်တော့တွေ့ကြမှာပေါ့လေညစနေနိုင်ခံရောက်တော့တင်ချိုင်တစ်ခုလုံးအမှောင်တွေကြားပြီးကောင်းကင်မှာငှက်နှက်ကမြေပုံကျလာတယ်။မြေပြင်ပေါ်ရောက်တာနဲ့မိမများဖြစ်သွားတယ်။အသက်30ကျော်ခန့်ရှိပြီးလုံချီကိုစောက်ထိုးဝစ်ထားတယ်။ဟဲ့ကောင်လေးနေရဘူးသူလဲ။ဘာကိစ္စနဲ့ငါတို့ရဲ့သခင်ကြီးကိုနှောက်ချက်တာလဲ။နေရဲ့အသက်ကိုနှမျောရင်ဒီနေရာကအမြန်ဆုံးထွက်သွားပြီတော့ထက်ကောင်လေးနေရဘူးသူလဲဘာကိစ္စနဲ့သခင်ကြီးကိုနှောက်ချက်နာလဲနေရတက်ကိုနှမျောရင်ဒီနေရာကအမြန်ဆုံးထွက်သွားအတော်လာတဲ့ဆုံးမတွေပဲနင်တို့မကြောက်လို့တယောက်ထဲလာနေတာနင်တို့ထိခိုက်အောင်မလုပ်ချင်ဘူးနင်တို့လင့်ကိုခေါ်လိုက်အောင်မသခင်ကြီးကိုတွေးချင်ရင်တို့ကြောနိုင်မှရမယ်ပြောပြီးတော့သူ့ရဲ့လက်ကိုဝှေ့ရန်တော့အလင်းတန်းနှစ်ခုမောင်စံတင်စီကိုပြေးဝင်သွားတယ်မောင်စံတင်ရလက်နဲ့ရိုက်တော့အပိုင်းပိုင်းပြတ်သွားတယ်။အောင်မနေရအလာကြီးပါလား။ကဲဒီတခါတို့နှစ်ယောက်ရဲ့ဆက်တွေအကုန်ပေါင်းပြီးတော့လွှတ်လိုက်မယ်။ခဏရင်ခံပေတော့စုံမနှစ်ယောက်ပါဆက်မျက်လုံးလက်တွေရအရှောင်တွေတလက်လက်ထနေတဲ့ဆက်ကြိုများကိုမောင်စံတင်စီကိုလွှတ်တယ်။မောင်စံတင်ရလက်နဲ့ပြန်လဲတွန်းထုတ်တော့စုံမနှစ်ယောက်ကိုပြန်လဲထိမှန်ပြီးမြေပေါ်မှာလဲကြတယ်။
ငါမိမနှစ်ယောက်ကိုမင်းတက်လိုက်ပြီလားမင်းကဘသူလဲငါနာမည်အောက်လန်ဘရင်စန်တင်မင်းလို့သူများသမီးဖြို့တွေကိုလိုက်ဖြက်စီတဲ့ကောင်ကိုစုံမမလို့ဩမင်းကလည်းအောက်လန်ပဲလားဒါနဲ့မြန်မင်းကဇတုသာစရှင်တယ်ပေါ့လေငါ့ကိုစုံမဖို့လွယ်မလားမင်းထင်လားစမ်းကြည့်ကျုပ်ကအောက်လန်ဆိုပေမဲ့ခမားလို့သူများကိုဒုက္ခလိုက်ပေးနေတာမဟုတ်ဘူးမင်းကအလားကြီးပဲအလောက်တောင်လေကြီးနေတာငါကဝေ12ကျိုးကိုကျွန်းထိုးပြီးတက်လာခဲ့တဲ့ကောင်ငါနာမည်ကကဝေပြန်ဘာဆန်မင်းခံနိုင်ရင်ခံစမ်းဖို့ကွာလက်နှစ်ဖက်ကိုအချဲ့ကိုတွန်းထုတ်တော့လက်နှစ်ဖက်မှာကဝေဆက်တွေထွက်လာပြီးမောင်ဆန်တင်စီကိုပြစ်လိုက်တယ်မောင်ဆန်တင်ရလက်နှက်ကရတလန်ခန့်ကွာမှာရှက်တန့်သွားတယ်ကဝေပြန်ဘာဆန်ခမရစွန်းတာအကုန်ပဲလားရှိသေးရင်ထုတ်လိုက်ပါဦးမင်းကလည်းပော့သေးသေးမဟုတ်ပါလားဟေ့ဒီတစ်ခါငါပြညာအကုန်ထုတ်သုံးမယ်မင်းခနိုင်မလားကြည့်ရသေးတာပေါ့သူရဲ့ဆက်ကြိုများကိုထုတ်တယ်ခဏကြတော့ဆက်ကြိုတွေမှာတဆုတ်တည်းပေါင်းစည်းပြီးကွန်ဒီလုံခန့်ရှိတဲ့အနီအောင်လုံးကြီးဖြစ်သွားတယ်မောင်စံတင်ကိုပြစ်တယ်မောင်စံတင်ကသူ့စီကိုပြေးဝင်လာတဲ့ကဝေဆက်လုံးကြီးကိုတနက်ဖက်နဲ့တွန်းထုတ်တော့ဆက်လုံးကြီးမှာပောက်ွယ်သွားတယ်ကိုယ်ပြန်ဘတ်ဆန်အနောက်သို့လွင့်ဆင်သွားပြီးပစမသွေးမြအန်ချပြီးတော့ညင်သက်သွားတယ်။နောက်တနေ့မနက်မိုးလင်းတော့ရွာထဲရလူတွေလျှောက်လာပြီးအချိုးချောင်းပြော့ပြတော့ကိုယ်ပြန်ဘတ်ဆန်နဲ့သူ့ရဲ့မယားဆုံမနှစ်ယောက်ကိုတူတူတတဲမြင်းမြုပ်လိုက်တယ်။ထွေးမေရဲ့ဖခင်ကညာဆရာပေးလိုက်တဲ့ဆေးကိုတိုက်တာခဏနေတော့အန်တော့တာဆရာကြီးအန်သားကလည်းသဖင်ကြီးတွေအသားထုံးတွေကြောက်ဆရာကြီးအန်လို့လဲပြီးရောအောက်တာလုံးဝပျောက်သွားတယ်။ပြီးတော့တကောင်ရန်ကျော်လာဝတင်းညံကုံဝအော့တန်တွေကြားလို့ထားကြည့်တော့မီးလုံးလွတ်လို့ဟာတွေရောမီးရောင်တွေရောတွေ့လို့ဆရာကိုစိတ်ပူနေတာဆရာကမလာနဲ့လို့သေချာမှလိုက်လို့ဒီမနက်မှရွာထရလူတွေကိုကြိုးကြောင်ပြောပြပြီးတော့ခေါ်လာတာဘလိုတွေဖြစ်ကုန်တာလဲဆရာညာအောက်လန်းကောင်နဲ့သူ့မိန်းမနှစ်ယောက်ကသူတို့လောက်ထားတာကိုဝင်ချုပ်လို့ဆိုပြီးတော့ကျွန်ုပ်လာတက်တာကူတော့သူ့ဆက်ကိုသူသိမ့်သွားပါပြီထွေးမေရမောင်စံတင်ကိုလက်အုပ်ချီပြီးတော့ကတော့တယ်မောင်စံတင်ကမလုပ်ပါနဲ့ဗျာကျွန်တော်မှလက်အုပ်ချီပြီးကတော့ခတ်နိုင်လောက်တဲ့အစင်မရှိပါဘူးဒီလိုလဲဘယ်ဟုတ်ပါမလဲဆရာဆရာလမ်းမှာတုံးလို့ရအောင်ဒါလေးတော့လက်ခံပါနော်ဆရာမောင်စံတင်ထိုရွာလေးရဲ့တင်ချိုင်းမှာထွက်လာခဲ့ပြီးငါရဲ့မြောက်တော်နေမှာရွာတရွာဝင်ပြီးတော့ဈေးသက်တော်ကြီးထံမှာမဲယူကြောင်စုံစမ်းနေ။ဒေါ်ကြီးဒီရွာနားတဝိုက်မှာမဲယူဆိုတဲ့ဒေါ်ကြီးတယောက်မြန်ရှိတယ်လို့ကြားမိလား။ဒီရွာမှာတော့မဲယူဆိုတဲ့နာမည်မရှိဘူး။ဖုန်ကြီးเจ้าမှာတော့မဲယူဆိုတဲ့ဒေါ်ကြီးတယောက်တော့ရှိတယ်။ရှောက်လာတာမကြသေးဘူး။ယောဂီဝတ်နဲ့ပဲဖះတရားတိတ်ကြည့်ညူတာမင်းချတဲ့သူဟုတ်မဟုတ်တော့မသိဘူးအသက်တော့50ဝန်းကျင်လောက်ပဲရှိမယ်ဆိုင်ကျင်တော်ကြီးရပြောတော့မောင်စံတင်မှာစိတ်လှုပ်ရှားမိတယ်သူအနှစ်နှစ်အလလားချဖွေခဲ့ရတဲ့ဂျန်သူတော်ကြီးမယ်ယူရဲ့အကြောင်းအစာနာပြေရပြီခွန်ကြီးကြောင်းတော့သူ့အနေနဲ့မသွားချင်ဘူးဒါကြောင့်မို့အဲ့ဒီယောဂီတော်ကြီးကခွန်ကြီးကြောင်းမှနေတာလားဗျเจ้ามาနေတာတော့မဟုတ်ဘူးကွဲ့ဆရာတော်ကြီးကเจ้าတော်ဖတ်မှာအင်တလုံးစောက်ပြီးထားတယ်ရောက်ခါစားကျမ်းမာရေမကောင်းချဘူးသွေးတွေအန်နေတာဒါနဲ့မင်းကသူ့နဲ့ဆွေမျိုးတော်လို့လားအတော်ကြီးကမေတော့စံတင်လဲမလုံမလဲဖြစ်သွားတယ်ဟုတ်တယ်ဗျကျွန်တော်တော်ကြီးလေကျွန်တော်ကအဝေးမှာအလုပ်သွားလုပ်နေတာအဲ့ဒါကြောင့်ကွဲသွားတယ်အခုဆိုရင်เจ้ามาရှိလောက်လားအတော်ကြီးကအပြင်ကိုကြည့်ပြီးညနေဆောင်တော့မယ်ဒီချိန်ဆိုရင်ဖုန်ကြီးကြောင်ဝင်းထဲကအောင်တော်မူစေဒီလေးမှအမိုက်လဲနေလောက်ပြီးမင်းတွေ့ချင်ရင်စေဒီလေးကိုလိုက်သွားလေဟုတ်ကဲ့ကျေးဇူးပါပဲကျွန်တော်ဟုတ်မဟုတ်သွားကြည့်ပါဦးမယ်သူနှုတ်ဆက်ပြီးတော့စေဒီစီကိုထွက်လာတယ်အောင်တော်မူစေဒီတော်လေးမှဆုံးမကြီးတစ်ဖြစ်တော်ယူကယောဂိဝိစုံနဲ့အမိုက်တွေကိုလှဲပြီးဖျားချစ်ကိုပြီးတော့ကျင်ပြင်ပေါ်မှာစင်ကြံရှောင်းနေညနေဆောင်အချိန်ဖြစ်လို့လှူသွားလာရှင်ပြီးတိတ်ဆိတ်နေတယ်။အ
အဲ့ဒီချိန်မှာဇေဒီလေးကိုမောင်စံတင်လျှောက်လာပြီးတပင့်ကွယ်မှာခြောင်ပြီးတော့သူ့ရဲ့ရှင်သူတော်ကြီးမယ်ယူဟုတ်မဟုတ်တေချာကြည့်လိုက်တယ်။တေချာပြီးသူအနှစ်နှစ်အလလာလိုက်လံချပွဲခဲ့တဲ့မယ်ယူမမယ်ယူအစ်စ်။မောင်စံတင်မှာဒေါသကြောင့်တစ်ခုလုံးသွေးတွေစူပွက်လာတယ်။တပင့်အကွယ်မှာထွက်လာပြီးရှင်သူတော်ကြီးထံကိုလျှောက်သွားပြီးတော့ဆုံးမကြီးရှာလိုက်ရတာခမရဒီမှာလာပြီးသူတော်ကောင်းဟန်ဆောင်နေတယ်ပေါ့ခမရကိုအကျွေးဆက်ချင်လို့လိုက်ရှာနေတာ၃နှစ်၃မိုးရှိပြီဒီနေ့တော့ကျုပ်စံတာပြည့်ပြီပေါ့မောင်စံတင်ရဲ့စကားကြောင့်မယ်ယူဝါသိချကြည့်ပြီလူလေးရဘသူလဲအတော်နဲ့ဘလို့အကျွေးမြန်ရှိလို့လဲခမရလောက်ခဲ့ရတဲ့လူဆိုတော့မေ့နိုင်ပေမဲ့ကျော်ဝါတော့ခံရတဲ့သူဆိုတော့ခမ ्या ကိုဘယ်တော့မှမမေ့ဘူးကျဝါတော့ခမ ्या ရရဆက်ဆက်တက်ခဲ့တဲ့တဖန်းပင်ရွာဦးအောင်ဖေနဲ့ဒေါ်နှင်းမြတို့ရဲ့သားပဲခမ ्या လောက်ခဲ့ရလို့မေ့နိုင်ပေမဲ့ကျဝါတော့ခံရတဲ့လူဆိုတော့ခမ ्या ကိုဘယ်တော့မှမမေ့ဘူးကျုပ်ကခမ ्या ရရဆက်ဆက်တက်ခဲ့တဲ့တဖန်းပင်ရွာဦးအောင်ဖေနဲ့ဒေါ်နှင်းမြတို့ရဲ့သားကျုပ်မိဘတွေအတွက်သွေးကြွေးဆက်ဖို့ခမ ्या ကိုလိုက်ရှာနေတာဒီနေ့တော့ခမ ्या အလှဲ့ပဲခမရရဲ့ပညာတွေအကုန်ထုတ်ပြီးတော့ကြုတ်ရန်ဆိုင်ပါ။ဩလူလေးရကိုအောင်ဖေနဲ့နှင်းမြတို့ရဲ့သားကိုတချိန်ကအတော်ရဲ့မိုက်ပြစ်တွေကိုတွေးမိပြီးနောင်တရလို့မဆုံးပါဘူး။အခုတော့မကောင်းတဲ့ပညာတွေကိုအကုန်လုံးစွန့်လွတ်ပြီးအေဂျင့်တဲ့ဖျားရိပ်မှာခုလုံးနေခဲ့တာကြာပါပြီ။ဘာအခုမှတရားမှကြောက်ပြီးသူတော်ကောင်းဟန်ဆောင်နေတာလဲ။ကြပါတယ်သေပေတော့ဒီလိုပြောပြီးမယ်ယူကိုလက်ညှိုးထိုးပြီးဂါရာတပုတ်ရွတ်ဆိုတယ်ဖနောင်းနဲ့ပေါချဖို့ဟန်ပြင်လိုက်ချိန်မှာတားမြစ်တန်ပေါ်လာတယ်ရက်လိုက်ပါတကလေအေဂျင့်တဲ့သာသနာအရေးမှာသူတော်ကောင်းကိုဒုက္ခမပေးပါနဲ့ဆိုတဲ့တည်ငြိမ်အေဂျင့်သောအတန်ကြောင့်မောင်စံတင်အနောက်လှည့်ကြည့်တော့ကြီးညိုဖွဲ့ရအစင်းတရံနဲ့ရဟန်းတော်ကြီးတပါးကိုတွေ့ရတယ်ဒီမှာဖုန်ကြီးဖုန်ကြီးအလုတ်ဖုန်ကြီးလုတ်မဆိုင်တာကိုဝင်မရှုံနဲ့ဒီရတကမကြီးရာမကောင်းသောပညာတဲ့တွေနဲ့ပညာပြန်ရင်ချုံနေပြီးဒီစေဒီလေးနားမှာသွေးအံပြီးတော့သေခဏီဆက်ဆက်ဖြစ်နေလို့ဖုန်ဖုန်ဝါကဲတင်ထားတာပါအခုဆိုရင်တကမကြီးရာသူ့ရဲ့မကောင်းသောပညာရက်တွေအားလုံးဖျားမလှူပြီးသတ္တနာရိပ်မှာပျော်မွေးနေပြီတခါလေးညှို့တင်းများကိုတင်ပုံးချေလိုက်ပါတော့။ဘာပြောတယ်ကျော်ဝါတင်ပုံးချေပေးရမယ်ဟဲ့လား။ဒင်းဟာကျုပ်မိဘတွေကိုရရဆက်ဆက်တက်ခဲ့တာ။ကျုပ်လက်စားချေခြင်းလို့အောက်လံပညာကိုတခုတကသွားတင်ပြီးလိုက်ရှာခဲ့ရတာပါ။အခုတွေ့ပြီးကျုပ်သူ့ကိုတက်ရမှကျဉ်တ်မှာပေါ့။တခါလေးရဲ့ရညှိုးတွေကကြီးလာရှိလာအညှို့တဲတွေကအယောင်ပူလောင်စေတယ်။နောက်တန်စရာတွေ့လည်းမကောင်းဘူး။အခုလေတကားလေးမှပူလောင်နေရတယ်။ဒါကိုတကားမကြီးကိုထက်သက်အောင်မဲဆိုရင်အပင်ငရဲကလွတ်လန်ပဲရှိတော့မှလဲ။မြတ်တာဟာအေဂျင့်ပါတဲ့တကားလေးဒီတကားမကြီးကိုမြတ်တာလက်နက်နဲ့ပဲအနိုင်ယူလိုက်ပါ။ဂျန်ညိုးတွေကိုမြတ်တာနဲ့တင်ပုံးချေလိုက်ပါ။ဒါဆိုရင်ဒီတကားမကြီးရောတကားလေးရောနှစ်ယောက်စလုံးအေဂျင့်ပါလိုက်မယ်။တန်တရာအတွက်လည်းကောင်းပါလိုက်မယ်။တခါလေးရဲ့ရံကျွေးများကိုဒီဘဝတည်းအချိန်မှာခြေလိုက်ပါတော့နောင်တန်တရာထီရံညှိုးတွေကိုယူဆောင်မသွားချင်ပါနဲ့တော့မောင်စံတင်တွေ့ဝေသွားတယ်ရဟန်းတော်ကြီးမိတ်ကြနေတာတွေကအာလုံးအမှန်တရားတွေကြီးပဲလေသူ့မှာဒီအောက်လံပညာတွေကိုသင်ယူနိုင်ဖို့ဖရာတရားတန်ခါနဲ့မွေးရမြေဆွေမျိုးတွေကိုစွန့်လွတ်စွန့်ခွာခဲ့ရတယ်မကောင်းမှန်သိပါလေရဲ့နှစ်ရှည်လာများလိလတင်ယူခဲ့ရတယ်။သေရင်လဲအပယ်ငရဲကိုကျင်းသေးပေါက်ကြာရမယ်။မောင်စံတင်တွေ့ဝင်နေတော့ဆုံးဖြတ်ချက်ကိုချပြီးတော့မယ်ယူကိုထိုးထားတဲ့လက်ညှိုးကိုအဝေးအသပင်စီကိုလွှဲပြီးဖနောက်ပေါက်ချလိုက်တော့သပင်ကြီးဟာတဖြည်းဖြည်းညှို့ရလာပြီးအရွက်များကျွေးကျသွားတယ်။ရဟန်းတော်ကြီးကသူ့ကိုတာတုခေါ်တယ်ဒီမကောင်းတဲ့အတက်ပညာတွေကိုဆွန့်လွတ်ပြီးအေဂျင့်တော်ဘဝလေးကိုဖန်တီးပါလာတကလေးတင်ပါဖေရတပည့်တော်ဒီပညာတွေကိုသင်တာကလက်စာချေခြင်းလို့ပါပဲ
အခုတော့ဒီပညာတွေမလို့အတော်လို့ဆွန့်လွတ်ပါတယ်အရှင်ဖုရားအကူအညီပေးပါတခါလေအမှန်တကယ်ဒီပညာတွေဆွန့်လွတ်ချင်တယ်ဆိုရင်ဖုံဖုံဝါအကူအညီနိုင်ပါတယ်တပည့်တော်အမှန်တကယ်ဆွန့်လွတ်ချင်ပါတယ်ဖုရားရှင်ဟန်းတော်ကြီးကမယ်ရှုကိုကြည့်ပြီးတခါမှဤကျောင်းပေါ်ကဖုံဖုံရဲ့ဆစ်လွတ်အိမ်နဲ့ခြေတတန်တစ်ခွက်ခတ်ခဲ့ပြီးတင်ပါဖုရားခဏကြတော့မေယူပြန်ရောက်လာပြီးဆဲလွယ်အိမ်နဲ့ရှိတဲ့ခွက်ကိုယဟန်တော်ကြီးအားရေရိုတည်တည်ကမ်းပေးတယ်။ယဟန်တော်ကြီးမှလှမ်းယူပြီးဆဲလွယ်အိမ်ထဲမှာဆဲတခဲကိုထုတ်လို့ရေခွက်ထည့်ထည့်ပြီးတော့ဂါတာကိုတီးတို့ရွတ်ဆိုတယ်။ပြီးတော့မောင်ဆန်တင်အားကမ်းပေးပြီးတောက်လိုက်ပါတကားလေး။တကားလေးရဲ့ခနာကိုယ်ထဲမှာရှိနေတဲ့မကောင်းသောပညာတွေကိုဖျက်ဆီးပေးလိုက်မယ်။မောင်ဆန်တင်ရေခွက်ယူပြီးတောက်တယ်မကြခင်မှအန်ချတယ်သူ့ပါဇက်ထဲမှာပြို့ပြို့ပြက်ပြက်အရာတွေထွက်ကြလာတယ်ကုံအောင်အန်လိုက်တကလေးကုံစင်အောင်အန်ချလိုက်ဆန်ကမနစ်ခန့်အန်ပြီးသူ့ရဲ့ကောင်ကိုခါရမ်းပြီးတော့ထိုင်ချတယ်အဲ့ဒီအချိန်မှာပြို့ပြက်ရောက်စင်တွေရအင်တုံထက်ရနေဖျားရှင်းပြင်တော့အပြင်ဘက်ကိုငှက်တွေပြန်တလို့ပြန်တန်းထွက်ခွာသွားတယ်သာဓုပါတကလေးဖုရားကိုယုံကြည်ကိုးစားပြီလားယုံကြည်ပါပြီဖုရားဒီလိုနဲ့နောက်ဆယ်ရက်ခန့်ကြာတော့ထိုစီဒီလေးရဲ့ရှင်ပြင်းတော်ပေါ်မှာကြီးညိုဖွယ်ရာယဟန်းပြုတ်လေးတပါးစင်းကြံ၆ယင်းတရားမှတ်နေတာကိုမြင်တွေ့ကြရလေတော့တယ်နာဆင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။အောက်လံပရင်စံတင်နဲ့ရန်ညှိုးချေပွဲဆိုတဲ့ဇလံလေးရာတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်မြှောက်အားပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။